Namo Tathā Bhagavato Arahato Namo Namo Tathā Namo Tathā Bhagavato Namo Namo Tathā Namo Tathā Bhagavato Arahato Namo Namo Tathā ဒုက္ခနတ္တမြာအာလောကမင်္ဂလာပါဒီနေ့အထောက်24ခုနှစ်ကုလာပိုင်းစနေနေ့ဒီနေ့သမောစီပိုင်းမှာပေါ့နော်ဘောဒီပက္ခိယသင်္ဃာကိုမင်းနေဆွဲပါပဲဒုက္ခသမုဒယနိရောဓမဂ္ဂဆိုတဲ့သစ္စာလေးပါးကိုသိရှိပြီးတော့ဒုက္ခကင်းရဖြစ်တဲ့ नैबं ရောက်ကျင်တဲ့ပုဂ္ဂိုလ်တွေအနေနဲ့တိထမေယာကျင့်သုံးအောင်မယ်အရာတွေဟာဘောဓိပက္ခိယတွေပါအဲ့ဒီမှာမှာကျင့်မယ်ရောက်ပြောရင်တော့ပฏิပဒံ၄ပါးပေါ့နော်သူကကျင့်ရမယ်ကမ္မထံဟုတ်ပြီကမ္မထံကျင့်တဲ့အခါမှာဘာနဲ့ကျင့်ရမလဲဆိုဝိရိယပေါ့နော်အဲ့ဒီဝိရိယလည်းပဲကိလေသာဒုစရဝိရိယဖြစ်လို့မရ ကိလေသာရောက်စီတဲ့ဝိရိယပြရမယ်ဆိုတော့သမ္မပဒံ၄ပါးအဲ့ဒါထပ်လာတာပေါ့နော်အဲ့ဆိုတော့ဝိရိယနဲ့တတိထားပြီးတော့ကြိုးစားတဲ့ပုဂ္ဂိုလ်တယောက်ဟာဘယ်လိုအပ်တယ်အရာရသွားတာတဲ့အဲ့ဒါကိုအဋ္ဌိပတ်လို့ပြောသုံးတယ်ဟုတ်ပြီအဋ္ဌိပတ်ကဘူးရသွားတဲ့ပုဂ္ဂိုလ်တွေဟာဘာတွေလုပ်ခဲ့လို့စိတ်ကိုဘယ်လိုထားခဲ့လို့ပေါ့နော်အဲ့ဒါကိုသိဖို့ပြောလို့ဆိုအိမ်တွေနဲ့
in re ma ba bo ma ba no ta tin khe pi da ba tin khe pi da so le bian hlue pi ya da po no ain re tamo bo ti ta da ne we are to the day lay on lay madi ma inya subido inwe ngaba the bo ngaba shire po no hobi kudo pichin de tuko toma ba akudo yo kudo yo ko mi do neiban yau chin de tuko သုံးတဲ့အခါမှာလေလောစပဲသုံးလို့တော့မရဘူးတတိထားပြီးသုံးရမယ်လူလို့မရဘူးလုံလို့မရဘူးဟုတ်ပြီနော်လူနေဖြည့်ပါလုံနေတော့ရှော့ပါဒါကြောင့်မို့လူတူဟုရှော့တရားဒါမျိုးလုံနေတာတခြားလုံတာမဟုတ်ဘူးနော်တတိတစ်ခုပဲလုံနေတာတတ္တလွန်တတ်ပါတယ်တတ္တလွန်ကဲသွားရင်လေပညာမလိုက်နိုင်တော့ဘူးတတ္တနဲ့ပညာတကယ်เนาะတတ္တပညာသူကတတွဲကြုံကြည်မှုလွန်ပြသွားတဲ့အခါမှာတွေးခေါ်တာတွေစဉ်းစားတာတွေမရှိတော့ဘူး
ဟာကိုမဟုတ်တော့မလို့ဘူးလေနည်းနည်းလေးတွေးလိုက်ပါမှဖြစ်တယ်ဒါပေမဲ့အဲ့လိုကိုတွေးခြင်းတော့ပုံအပ်ခြင်းမှာမာပိဆိုမှာတော်ပြီတန်ပြီမကိုးွယ်တော့ဘူးကိုးွယ်ခြင်းမကိုးွယ်ခြင်းလူပြောက်ကိုကိုယ်တို့ဖြစ်စေတာမဟုတ်ဘူးအကုသို့ဖြစ်စေတာမဟုတ်ပါဘူးဒါပေမဲ့မှန်ကန်တာကိုလုံးခြင်းလုံးခြင်းနဲ့ဆိုင်တာလေမကင်ရှိပါမှာတန်မာနေတိကိုပြောတာတခြားကြောင့်ပြောတာမဟုတ်ဘူး အဲ့ဒီမှာကိုယ်ကတော့ပါလာပေါ့။မမကန်ကန်တည်တဲ့နေရာမှာပေါ့နော်။ကိုယ်ကိုယ်မှာသွားမရှိဘူး။အာရဏတော့။အာရဏတော့။ဘေကလာတဲ့စကားပါလိုက်ပေါ့နော်။ဒီနေ့တည်းတည်းတည်တယ်။ ဒီထဲမှာဝိသုဒ္ဓိမတ္တလူရှိဘယ်လာမှန်းသိဘူးကိုယ်ကိုရာမဟုတ်ဘူးမကိုယ်ဝယ်ထားဘကိုယ်ဝယ်ထားဘာကိုမကိုယ်ကထားတာလဲဆိုခန္ဓာကိုပြောတာနော်ဘာဖြစ်လို့ပုံဝယ်လည်းမဟုတ်ကိုယ်ဝယ်လည်းမဟုတ်ကျားရှင်က ဝကလိမတိကိုပြောတဲ့စကားပေါ့နော်ဝကလိကလေတတ္တလုံးကဲတယ်တတ္တလုံးကဲဆိုရင်တတိကပြောက်သွားတယ်မရဘူးလုံလုံးမရဘူးလုံလုံးမရဘူးလုံနေလို့လည်းမရဘူးဥစ္စာတို့မှာကြာတတ္တလုံးလုံးဥမာကြာတော့လုံလုံးတော့တရားကိုလေသူကမြင်နေရရင်ပြီးပြီအဲ့ဒါမျိုးမြင်နေရပြီးပြီဆိုတော့ရုပ်ကိုမြင်ရတာကိုလက်ရှိခန္ဓာကိုယ်ကြီးဆိုတော့ကိုယ်ွယ်ခံထိုက်တာမဟုတ်ဘူး တော့ဆိုရှင်ဘုရားတန်ခါဂုံတော်မှာပါတာလေးတွေကိုတွေးမိတယ်ပေါ့နော်အာဝုနေရောပေါ့နေရောဒက်ခိနေရောဒက်ခိနေရောဆိုတာကိုလုံးသွားတဲ့ပုဂ္ဂိုလ်တွေကိုယူပြီးလူတယ်ဆိုတာလဲဒက်ခိနေရပဲပေါ့နော်ဒါဆိုဒီကပုဂ္ဂိုလ်ကိုယ်ကတာမဟုတ်ဘူးလားမေးစံဖြစ်လားပုဂ္ဂိုလ်ကိုယ်ကတာမဟုတ်ဘူးအဲ့ဒီပုဂ္ဂိုလ်ကျင့်သုံးထားတဲ့ ပညာသူจิตုံးတဲ့သီလသူจิตုံးတဲ့သမာဓိသူจิตုံးတဲ့ပညာပေါ့เนาะသီလကကာယဒုစရိုက်ဝစီဒုစရိုက်ကိုပယ်ပြီးတာပေါ့သမာဓိကမနောဒုစရိုက်ကိုပယ်ပြီးတယ်အခုသမုတ်เนาะမနောဒုစရိုက်ပြောတာเนาะမတူမတူမစိမလည်နဲ့နားလည်မှုမလွယ်စေဘူးဒုစရိုက်7ပါးမှာပေါ့เนาะ กายกับวสิกันဆိုတဲ့ဒုစရိုက်ကတစ်မျိုးရှိတယ်။နောကံဆိုတဲ့ဒုစရိုက်ကတစ်မျိုးရှိတယ်။စုစုပေါင်းသုံးမျိုးပေါ့။အဲအကြီးအကျယ်နဲ့ပြောလို့ဆိုဒုစရိုက်7ပါးပေါ့နော်။သီလကကာယဒုစရိုက်ဝစီဒုစရိုက်ကိုပယ်နိုင်တယ်။တမာတိကမနောဒုစရိုက်ကိုပယ်နိုင်တယ်။ဒါပေမဲ့သီလနဲ့တမာတိကအာဟုတို့မပယ်နိုင်ဘူး။ပညာမှာအာဟုတို့ပယ်နိုင်တယ်။နော်။ဒါလေးကိုတော့နားလည်အောင်ပေါင်းနေမှာထည့်တာ။ အဲ့ဆိုဥစ္စာကသီလသမာဓိပညာဘုသူ့မှာရှိတာလေဆိုတော့အဲ့ဒီပုဂ္ဂိုလ်ကိုသွားကြည့်ရအော်ဒီပုဂ္ဂိုလ်မှာသီလသမာဓိပညာရှိတယ်ပေါ့ဒါမဟုတ်တာပဲလေဥစ္စာတိပ္ပံမှာသွားရှာလို့မရပြီးရင်လေထဲမှာရှာလို့လည်းမတွေ့မြေကြီးလူလည်းမတွေ့နိုင်အဲ့ဆိုပုဂ္ဂိုလ်မှာလို့ဆိုရှာလို့ရတယ်ဒါပေမဲ့ဥစ္စာကနားလည်းထားဖို့ကပုဂ္ဂိုလ်မှာရှာတာတော့ဟုတ်ပြီဒါပေမဲ့ရှာရင်တရားရှာပ
သင်္ခါရသဘောနဲ့အမြဲတမ်းနှိပ်စက်နေတဲ့အရာပေါ့ဖြစ်ပြက်သဘောတွေရှိတာကိုအဲ့ဒါကြောင့်ဝိကလိပ္ပတိကိုပြောတာအနေနဲ့အပုံကလည်းပေါ့ဘာဖြစ်နေရတော့မင်းဘာဖြစ်နေရတော့အဲအခုခေတ်ဆိုပြောမင်းဘာဖြစ်ချင်နေတာတော့ဘာဖြစ်ချင်နေရလဲပေါ့နော်ကုသိုလ်ရဲ့စိတ်ထဲမှာပေါ့တတ်တာရှိလာပြီဆိုပုဂ္ဂိုလ်တစ်ကိုယ်ဝင်တယ်ပုဂ္ဂိုလ်ကဘတော်မှမမှန်ဘူးဘာဖြစ်လို့သူကအိဆာဒုက္ခနတ္တနဲ့ပေါင်းစည်းထားတဲ့အရာပေါ့လို့ပြစီမှာမမှန်ဘူးသူကသစ္စာရကြည့်မစုံဒုက္ခသစ္စာကြည့်ဘုဆိုဒုက္ခကိုကွက်တာပေါ့ဘုဘောပေါ့ကိုကွက်တာဒါပေမဲ့ခက်တာအဲ့ဒုက္ခကိုကွက်တာမဟုတ်ပေမဲ့လို့ဒုက္ခရှိတဲ့ပုဂ္ဂိုလ်ကဒုက္ခကင်းအောင်လုပ်ထားတာပေါ့လို့အဲ့ဒုက္ခကင်းတဲ့တရားကိုကိုကွက်ရတာနားလည်မယ်ထင်ပါတယ်အင်းအခုဒီတော့နည်းနည်းရှင်းနေတော့ဘုဆိုချင်းပြောတယ်ဖျားပဲကြည့်လိုက်
不是你要估过的是吧？蹦估过来的吗？蹦估过来的，勾估估的，后来不起蹦喏。哎，一堆都，比如酸奶、酸草木都是的，嘎，看咱的表露没呀？小乌来不好不？那来不好？但比没哎，有那个蹦的嘛？老陆家的，哎呀，那说是喏，估过的看嘛不喏？咋的？龙给的。那那龙根人不会的，吃奶吗？不够温饱的，不够饱的病嘛，就得吃巴拉拉的。不够啊，得吃够花露，不呀不呀。得吃花的，是吧？不够啊，叫我嘛，公啊不够不好补，公啊的，他老白他不拿的，他拿不饱补。不够啊，他不吃的，他拿饱的哩，得吃饱的哩，哪里不够了吧？好比变呀，变呀！阿刚过来看，大家用这木脚关也得背，哼，都在木脚上跑呢，都追着他跑，他们追着这树的地上嘛跑呢，每天过来也不对，真正的变呀，追着他跑呢，追着呢，追着呢，追着追不。对呀耶，对呀耶，对呀啦，那对。今年嘛，那就是的，哦，家楼地的来今年呗，新楼地的来今年呗，退楼地的来今年呗，新楼地的来今年呗。不过老几的不是就变的，老古庄的表现没有，老古庄来对。这样全部都对吧？喏，但表现就没有那么好。啊，要么表露，想做那么个，追了个，想嘛，挂做那个啥吧。他比没，那对没生的，啊，对的个，他看见如果的，干嘛干嘛，其实的。面对你的呀，过地他那的帮衬，主要无所言帮喏。我们马苏巴苏，刚到那刚来就压的，没刚到那刚来就压的出来，地他的帮不的呀。那个没刚到楼梯了，就把那个狗狗的看嘛，啊，身上这样偏大的，还是不偏大的，用几股开的，赶紧注意这个，用几股开的，反正了，包裹都到干里了，怎么的，不着忙不偏的吧？但是咱们说不让门堂，不跑门边，别人门前面的包，今年家来了么？好不？但是难了吧？路不好了，不是那狗狗的哩。Pernah mahu, ini ada di dalam kubur. Abi na, raja Toby diway BB sudah apa pun ibu pun ibu kau sejajar. Pun ibu kau aje, ibu kau aje, tiada si kau aje, si kau aje ha, kau ni pernah sama ni. Tapi memang aku tu biasa beriak ni, biola membiawan ni, lola membiawan ni, tuila membiawan. Kau tu biasa beriak ni, biola membiawan, lola membiawan, tuila membiawan.แต่อุดียาตันียามาแล้วมาพูดผิดอ่ะมโหสถอะไรนั่นเลยท่าพูดดูมาเลยถ้าพี่แม่ตัวอาลงดีตูดูเบ้ตัวอาลงอยู่ตัวเล็กเส้นตัวบีตัวเด็ดเลยอาเชื่อมีอะไรอยู่ส่วนนี้แล้วสเปเชียลจอมชิบคลีดเดียวของมันมาแล้วถ้าพี่แม่ตัวอีแต่พูดเย่ข้างหน้ามาชิดอ่ะพูดพูดเย่ถ้าจะรอข้างหน้ามาชิดอ่ะแล้วดูดูพูดเดียร์เชียร์แต่ก็มันไม่ยอมเลยถ้าพี่แม่ตียาจีบูระดูดับบูระดูดีได้อ๋อดูข้อสัตว์ที่ดูบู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 ดูดับละมาจีนีน่าบูบีถ้าอย่างอัดดูมันลงสินะถ้ามันดูดอดูได้ลงลมยาบูดูได้ถ้าอย่างมือตัวไม่เนี่ยอันนี้เนี่ยทิ้งนานะตัดดีเนี่ยทิ้งนานะถ้าพี่ลูลงในเบื้องหลังเนี่ยสุดอุบมาสุวาสุยาถ้าก็ทักเกี่ยวกับผู้บ่ที่เขาอย่างลามดูดับละจอดว่าลุงยาวได้จอดสิโดนเนี่ยเบี้ยวมาดีเนี่ยมาไม่ใช่ดีลูเรียบเบี้ยวมาโอ้อาตัดดีปัจจัยจารอที่มาไปเนี่ยชีเลยตัวเองไม่ใช่หูน้าหูสกุลเนี่ยไม่ใช่ถ้าสิชิมันน้าหูสกุลเราไม่ใช่หูลาบไม่ใช่เด็กเท่านั้นก็ได้นะตัดดีปัจจัยอายุมันดีวิโรนับว่าเป็นได้ทำไมตีได้เป็นได้ไหมเลยเป็นได้ไหมดีไล่เนี่ยไปไล่ลูกไม่ยาว
လောကရမတရားဘူးလူတွေနေတဲ့နေရာသဘောလားလူနေတဲ့နေရာမဟုတ်လို့မတရားတာဓမ္မနေတဲ့ပရမတ်တစ္ဆာမှာမတရားတာမရှိခန္ဓာရှိတဲ့ပုဂ္ဂိုလ်တိုင်းဒုက္ခတပုံစံနဲ့ခံရတယ်အပေါ်မရဘူးမရဘူးဒီတိုင်းပဲတရားသိတဲ့ပုဂ္ဂိုလ်တိုင်းတပုံစံနဲ့အကျိုးရတယ်ဘယ်သူမှနည်းနည်းလေးပိုးတယ်အာဘယ်သူမှနည်းနည်းရောတာမရှိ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 ဒါလေးနားလည်ဖို့လိုပါတယ်ဒါကြောင့်မို့တန်တာနဲ့ပညာကိုပြည့်ဖို့ဆိုပါလို့လည်းမပြည့်လို့လေ။ဟုတ်ပြီနော်။ဒီ site ပါ။ဒီ site ပါ။ရေးကြည့်ပါလေ။တခါကျရင်ဘုဒ္ဓကောမှာပေါ့နော်။ကြားလိုပဲဖြစ်ဖြစ်ဖမ်းလိုပဲဖြစ်ဖြစ်ညံလိုပဲဖြစ်ဖြစ်အဲ့ဒီဘုဒ္ဓတွေကကိုယ်ရဲ့စိတ်မှာပေါ့နော်။ကုသိုလ်တူးစီတဲ့အရာမဟုတ်ပဲနဲ့အကုသိုလ်တူးစီတဲ့ဘုဒ္ဓရဲ့ဖြစ်တတ်တာကိုစဉ်းစားပါနော်ပြန်လာတဲ့တကူဝိရိယ調査ခြင်းတမာတိတည်ငြိမ်ခြင်းတည်ငြိမ်တာ調査တာမဟုတ်ဘူး調査တာတည်ငြိမ်တာမဟုတ်ဘူးသဘောပေါက်မှာထင်ပါလေဝိရိယဆိုတာလှုပ်ရှားနေတာတမာတိကတည်ငြိမ်တည်ရတာဒါကြောင့်မို့အမြဲတမ်းလှုပ်လို့မရဘူးအမြဲတမ်းငြိမ်လို့မရဘူးဒါကြောင့်မို့လှုပ်တာနဲ့ငြိမ်တာကိုပြန်ညှိပေးရတယ်အဲ့တော့ဘောဝိရိယနဲ့တမာတိကတွဲငြိမ်လို့ရင်တွင်သွားတယ်လှုပ်လို့ရင်မောလာတယ်ပြန်စမ်းကြည့်ပါမရောပြည့်ကြည့်ပြည့်ကြည့်မရောပြည့်ကြည့်ပြီးနေတာများရင်မောလာတာပဲဘလို့မှတမာတိမရဘူးနားကြည့်လိုက်ဟောဲဟောဲဟောဲဖြစ်နေတာဘလို့မှမရဘူးဒါပေမဲ့မပြေးဘဲနဲ့ထိုင်နေကြည့်ငိုက်လာတယ်မရဘူးဒါကြောင့်သူတို့နှစ်ခုကအတူပဲကြိုးတယ်ကြိုးစားမယ်ဒါပေမဲ့ငြိမ်လည်းငြိမ်ဒါကြောင့်မို့ဘာနဲ့တူလဲဆိုတော့မာရသွန်ပြည့်သူပြည့်လို့မဟုတ်ဘူးအဝေးပြေးပြည်တာမို့ဖြည်းဖြည်းလေး jogging လုပ်တယ်လို့ပေါ့နော်ကျန်မာလေကောင်းဖို့လိုတယ်ကိုသွားနေတဲ့အရာကို use site ကိုလည်းလိုတယ်အဲ့ဆိုကျန်မာလေကောင်းတယ်ဗျာပြီးရင်အပြေးတွေသူပြေးတယ်လို့ပြောလို့မရဘူးမ jogging ကြတော့လေခက်တော့ခက်တာခက်တာဒါပေမဲ့ lunch လုပ်လို့ဆိုတော့မရ lunch ကကြောင့်နေတော့တယ်ပြည်တာကြတော့ညံ့တော့တယ်ဒါပေမဲ့ jogging အဘမလို့ပါဘလို့ပါတာကလည်းတည်ဘူးသူအကစားလို့နဲ့ပြေးတာမျိုးပေါ့နော်မမောဘူးဘာဖြစ်လို့မမောတာလဲညင်တယ်ဒါပေမဲ့ရက်နေဘူးဘာဖြစ်လို့မရတာလဲဝိရိယပြေးနေလို့အဲ့ဆိုသူကကြာရှည်လဲပြေးလို့ရတယ်ကြာမှိုင်းလဲတောင်းတယ်ဒါပေမဲ့ခက်တာအဲ့ဖုံးရအဲ့လိုတော့မရဘူးပေါ့နော်ဒါအပြင်မှာပြောဥပမာပြောပြတာပါဖုံးရအဲ့လိုတော့လုံးလုံးမရဘူးပေါ့နော်ဒါကတော့လူတွေမြင်တာထင်တာရှိအောင်လို့ပြောပြတာအဲ့တော့အမြဲတမ်းမပြေးပါနဲ့အမြဲတမ်းမထိုင်ပါနဲ့ပြေးတာနဲ့ငိမ့်တာကိုဣနိုင်အောင်ဘယ်လိုလဲအတိလိုတယ်ဒါကြောင့်ဒီ use site ပါဒါကတော့အပြင်လောကနဲ့ပတ်သက်ပြောပြတာပေါ့နော်တရားဥစဉ်ကြည့်အောင်တွေ့ရတယ်ဆိုတာလက်တွေ့ကိုပြောပြဟုတ်ပြီဥစဉ်တရားကိုမှတ်လိုက်ပြီးစူပါစို့တရားမှတ်လိုက်တယ်အာနာပါနနဲ့ပေါ့နော်ဝင်ဖွဲ့ပါမယ်ဝင်ထွက်တဲ့တရားမှတ်လိုက်တယ်။ဒါပေမဲ့ဝင်ရင်းထွက်ခြင်းကိုဥစဉ်အောင်စိုက်နေလို့တော့မရဘူးเนาะ။တမာတိမရခင်ဝင်ထွက်ကိုအောင်စိုက်။ဒါပေမဲ့တမာတိတကယ်ရလာတဲ့အခါမှာဝင်ထွက်အောင်စိုက်လို့မရတော့ဘူးเนาะ။သူကဘောဒီပက္ခိယကိုလိုက်ပါဘူး။အဲ့ဆိုတော့ဝင်ရင်းထွက်ခြင်းဆိုတာသဘောတဘာဝဥစဉ်မြင်တတ်အောင်ကြည့်ရမယ်။ဝင်တာဖက်တာကိုဥစဉ်လို့ကြည့်နေကြည့်ရင်သူကဝါယောဓာတ်တဘောအဲ့လိုနဲ့အဲ့ဝင်တက်ကထိတာကိုကျွတ်တက်ကထိတာကိုသိနေမယ်ဆိုရင်ပထဝီဓာတ်ဟုတ်ပြီနော်နည်းနည်းလေးမြင်အောင်ဆိုတော့ကြည့်ကြည့်ပေါ့နော်အဲ့လိုမျိုးပဲနဲ့ဝင်တက်ကအေးသွားတာကျွတ်တက်ကလွေသွားတာဒါကြတော့တေဇောဓာတ်ဒီတည်းကမတိတတ်တဲ့အတွက်ရှုပ်ပါ။ဟုတ်ပြီနော်။မတိတတ်ဘူးရှုပ်။ new site ကသုံးပုံစံလုံးသိစရာမလိုဘူးနော်။သုံးပုံစံလုံးသိစရာမလိုဘူး။ဒါကတွေးနိုင်တဲ့အခြေအနေကိုပြောတယ်။အဘောတော့မတွေးဘူး။ဟုတ်ပြီနော်။အဘောတော့မတွေးဘူး။သူကလေးရယူစီတာမှမဟုတ်ဘူး။ချွေးရတာယူစီတာကိုအဲအဘောအနေနဲ့သူတွေးမှာမဟုတ်ဘူး။အဲဆိုလို့ဆိုလို့မှန်လိုက်တဲ့ခါမှာပေါ့နော်။ဝင်တယ်ထွက်တယ်ဝင်တယ်ထွက်တယ်ဆိုတဲ့ပညာကနေပြီးတော့ပြောင်းဖို့တွေ့ပုံကိုမိုင်းလောက်ပါတယ်
ပြင်မှာရှိတဲ့ပညာကိုပြန်တုံးပြီးတယ်။အာငါပြောင်းကြတော့မှာတိလေးဒီလောက်တော့အဲ့ဆိုဦးဇင်းတို့ကတုံးကန်တာကိုမှတ်မှလားမှတ်ရတုံးကန်တယ်တုံးကန်တယ်တုံးကန်တယ်မှတ်နေရပြီ။ရုပ်ကိုမှတ်တာပါပဲ။တဖြည်းဖြည်းနဲ့တမာဒီကောင်းလာတဲ့အခါမှာတုံးကန်တာတခြားပြီးတာတခြားဆိုတာမြင်လာလိမ့်မယ်သိလာလိမ့်မယ်။အဲ့လိုမြင်တိလာတဲ့ခါမှာကိုမတွေ့ဖူးတဲ့အရာတွေတွေ့မှာနော်မတွေ့ဘူးတာတွေ့မှာနော်မပုံတဲ့တရားထက်မှာမတွေ့ဘူးတာတွေ့လိမ့်မယ်မတရားထက်မှာကြာတော့မရဘူးတာကိုရချင်တာဟိုးဗျာမတရားတာရလို့တော့ပျော်ရွံမဲ့ရှိတာပါသိမကြပါဘူးဗျာဘိုးဘွားကကြာလာတဲ့မိုးစက်လေးလို့ပေါ့ဖြောင်းပြတယ်အဲ့လိုဒီမြန်နာမျိုးမတရားတာလीအတရားတာကြာလို့မဟုတ်ဘူးဗျာဟုတ်ပြီတုံးကန်လှူရှာတုံးကန်လှူရှာတုံးကန်တတရားလှူရှာတတရားအော်တုံးကန်မူဟာရုပ်သဘောသိတာကနံတဘောတုံးကန်လို့သိတာတုံးကန်တာကအကြောင်းသိတာကအကျိုးအော်ဒီပြည့်နဲ့ညစ်လာတာပေါ့နော်ဒါပေမဲ့တုံးကန်တကူတော့မဟုတ်ဘဲနဲ့ဝင်တုံးထွက်တုံးဘူးဗျာအဲ့ဆိုတော့လူကဝင်သည်ထွက်သည်ဆိုတဲ့စကားနဲ့ဖက်ဆက်စင်ဘူးဗျာအဲ့ဆိုတော့တုံးကန်မူကအမြဲတမ်းငြိမ်နေဘူးလှူရှားနေတာအာမမြင်တာပဲဒါအိစာတဘောပေါ့နော်အဲ့လိုမျိုးတက်လာတဲ့အခါမှာမမြင်ဘူးဆိုတာဘယ်လောက်ထိမမြင်သလဲဖြစ်ပြီးတာနဲ့ပြတ်သွားဖြစ်ပြီးတာနဲ့ပြတ်သွားတာအဲ့ဒါဥဒ္ဓယပြရခေါ်တာပေါ့နော်အဲ့ဒီအချိန်မှာဘာဖြစ်လာလဲဆိုတော့မတွေ့ဘူးတာကြီးတွေ့လာတယ်အဟိုးလင်းဒီထွက်လို့ထွက်ပြီးဒီလိုဖြစ်လို့ဖြစ်ပေါ့နော်အဲ့ဒီအချိန်မှာငါတရားရတော့မှာပဲဆိုတာမျိုးကြုံကြည့်မှုတွေလုံးတက်လာတတ်တယ်မရဘူးငါတရားရတဲ့ထုံးမှာမရှိဘူး။ပညာကိလေသာပဲပြည်တာ။ဒါပေမဲ့ကိုကလို့တင်ဟာငါမတွေ့ခုတာတွေ့နေပြီ။ဒါတရားတွေ့နေပြီ။ငါရတော့မတွေ့တယ်။မရပါမရပါ။ဘာလုံးသွားလို့တတ်တာလွန်သွားတော့။အမလီပေါ်တဲ့ငါသိနေပါလား။ပေါ်တဲ့ငါသိနေပါလား။ပညာလွန်သွားတာ။ငါသိတာမဟုတ်ပညာတော့။အဲ့ဒါဘယ်သူထင်မြင်လဲ။တတိယပြတ်ထင်ရတယ်။ငါမဟုတ်ဘူး။ဟုတ်ပြီနော်။သင်္ခါရကသင်္ခါရကိုတိနေတာအချိန်တန်သူ့သူသွားမှလေငါတော့ဘာတော့မှလေတိနေရမယ့်အလုပ်တစ်ခုပဲတူတော့တိုင်းပြန်လုပ်ပြီးအဲ့ဒီအချိန်မှာကိုကလူချင်းစောအားကြည့်တဲ့ကံမှာရတော့မယ်ရတော့မယ်လို့ယုံကြည်လွန်သွားရင်ဘူရိယပို့လာတာထောက်ကွာချက်ကွာချက်ကွာချက်ကွာဆိုတာပန်းတဲ့ရောက်ကန်ဒီပို့ပြီးတယ်လို့ပေါ့မရပါဘူးတန်ပွဲတစ်ခုမဟုတ်ဘူးလေရှာနာနာအဲ့ဒါပေါ့လုတ်တာမရဘူးဒီတိုင်းပဲသမာဓိတားအာကောင်းသွားတဲ့ကမှဘာမှမလုပ်ပဲနေလို့တည်းမရဘူးဒါကြောင့်မို့ပြေးပါချိန်ပါသမာဓိတားအာကောင်းသွားတဲ့ကမှစိတ်တွေကပြန်သွားတတ်တယ်လုတ်ဆရာမှမရှိတော့တာကိုမရပါတတိနဲ့ပြန်ပြီးလုတ်ဆရာရှိဖို့ရှိတယ်လုတ်ဆရာမရှိဘူးလို့စိတ်ကိုရှော့ချနိုင်ဝိရိယပျောက်သွားတာမရဘူးအဲ့ဒီငါ့ကောညည်းတဲ့ညည်းနေမှာဘူအင်းတွေ၅ပါးစလုံးဒီနေမှာတခုစီသူပဲတာလေသတ္တအားကောင်းလာတဲ့ခါမှာသိကြပါတယ်ဒီစိက္ခာမရှိပါဘူးပညာအားကောင်းရင်အဝိဇ္ဇာပေါ်တဲ့ဘုံမှာမရှိတော့ဘူးတမာတိအားကောင်းရင်စိတ်ဝိနေဆိုတာမရှိဥဒိစ္စမရှိတော့ဘူးနော်အာဘယ်လောက်ထိအကျိုးများဆိုနှမ်းချပေါ့အဲ့လိုနဲ့ပဲတခုစီတခုစီတခုစီကိလေသာပယ်ချသွားတာကိလေသာပယ်ပြီးတော့သူအုပ်စုကပယ်ပြီးတာပညာပယ်တယ်ဆိုတဲ့စကားနောက်မှာပညာကိုထောက်ပံ့ပြီးတာအများကြီးပါသတ္တဝိရိယသတိသမာဓိကထောက်ပံ့ပြီးရတယ်ပညာနဲ့မှကိလေသာကိုပယ်နိုင်တာနော်ဒါကိလေသာပယ်ဖို့လို့ဆိုပြောလို့မရဘူးလေသူ့သူပယ်သွားမှာပေါ့ဒါနဲ့မို့ကိုယ်စိတ်ကိုကိုယ်သိအောင်လုပ်ထားပါငါဘာလုံးနေလဲလွန်စင်နေမလို့စင်နေယုံကြည်မှုလွန်ခဲ့လားရှော့ပေးပါတင်းမှုလွန်ခဲ့လားရှော့ပေးပါကျူးစားမှုလွန်ခဲ့လားရှော့ပေးပါတည်ငြိမ်မှုလွန်ခဲ့လားရှော့ပေးပါဒီတိုင်းပဲယုံကြည်မှုလွန်နေလားတို့ပေးပါတင်းမှုလွန်နေလားတို့ပေးပါအဲ့ဒါကြောင့်ဦးဇင်းတို့ volume နဲ့တူတူပဲကျန်လွန်ရင်ရှော့လေတွန်းလွန်ရင်တင်းလေဟုတ်မောနော်ဒါတရားကျင့်တဲ့ပုဂ္ဂိုလ်တွေရနိုင်တဲ့အခြေအနေ။အော်ရသွားပြီဗျာ။ရလိုက်ပါတော့။မရလို့လည်းမဖြစ်တော့ဘူးလေ။နော်ဘူ၅ပါးသမုတ်အင်ဂျင်၅ပါး
ni nyo twa bi so yin le o ba po lu ni na ma ya wo lu ni ma ya wo o wa lu de ma lu so a o lo lo ma ya wo le ta di tha pi ya tu tu pyan nyi twa da ja mo tin khara da bo tin khara da bo pyan chain twa na au bi na a so ne me bo ja twa de so ba so da so yin ain lu ne bo ma mya thu cha lu le po sait ko a so ya ပိုင်နိုင်မှုရှိတာကြတော့အိမ်လိုကြီးတဲ့စိတ်ကိုအစိုးတရားပါမန်မဟုတ်ဘူးနော်အစိုးတရားပိုင်နိုင်တော့ကြောင့်ပိုင်နိုင်တော့ကြောင့်ဟုတ်ပြီနော်စိတ်ကိုစိုးရတယ်စိတ်ကိုပိုင်နိုင်တဲ့တွေ့တူပါပေါ့အိမ်ကြီးခေါ်တယ်အဲ့လိုလေဒါဆိုရင်ဘိုးဘိုးကြတော့ဆိုတာဘယ်လိုအကြောင်းကြောင့်ပဲဖြစ်ဖြစ်တဲ့လှုပ်ရှားမှုမရှိအောင်ခံခံလုပ်ပေးနိုင်လို့ဘိုးတဲ့ဇောတစ်ခုတော့တရားဖြစ်ဘယ်တရားဆိုတာမသိဘူးဆုလိုရမကောင်းတဲ့တရားတွေနဲ့ပေါ့နော်မကောင်းတဲ့ကိလေသာတွေမကောင်းတဲ့ဒိဝရဏတွေဘယ်လိုပဲရောက်လာရောက်ဩဘာသာအလျောင်းပေါ်တယ်ပေါ်ပါစေဒီမဆိုင်ဘူးဟုတ်ပြီနော်တစုံတစ်ခုသောတရားဖြင့်မလှူရှားခိုင်ခတ်တော့ကြောင်မလှုပ်ဘူးဟုတ်ပြီနော်မရှားဘူးဆိုလိုတာလှုပ်လည်းမလှုပ်ဘူးရွေလည်းမရွေဘူးခိုင်ခတ်တော့ကြောင်ခိုင်ခတ်တော့ကြောင်ဘိုးတို့ဟုတ်ပြီနော်ဒါဆိုဘာဖြစ်လို့ငါ့ကိုဖြစ်နေတာတတ်တည်းမတူဘူးကောမတူဘူးဟုတ်တယ်လေမင်းကြည့်လေတတ်တည်းမတူဘူးကောမတူဘူးလုံးဝမတူဘူးဗျာဟုတ်ပြီနော်တရားကိုနဲ့ကြည့်လိုက်တရားကိုနဲ့ကြည့်တဲ့အခါမှာသတ္တဝရိယသတိသမာဓိပညာတရားကိုကဘိုးမှာပဲဖြစ်အိမ်တွေမှာအိမ်တွေမှာပဲတူတူဖြစ်နေပြီမဲ့ဘိုးနဲ့အိမ်တွေကတတိမတူပါဘူးဂုံတူပါဘူးကြည့်လေအစိုးတရားပိုင်နေတာအိမ်တွေလေမလောက်မရှာခံခန့်စေတာကဘိုးလေသူတို့နှစ်ကောတတိမတူဂုံတူဘူးတမတရားကိုအားလုံးတူတူပဲသတ္တဝရိယသတိသမာဓိပညာတရားကိုအားလုံးတူတူပါပဲဒါမဲ့တတိမတူပါဘူးဂုံတူပါဘူးဒါကြောင့်မို့သူတို့ကပေါင်းပြီးတော့ဟုတ်ပါလား။ဒါသူတို့နဲ့ကိုပေါ့မယ်စဉ်းစားတာ။အစိုးတရားပိုင်ဆိုင်မှုရှိတယ်လို့လှုပ်ရှားမှုရှိဘူး။ပြီးပြီပေါ်ဗျာ။ပိုင်လည်းပိုင်ဆိုင်တယ်လှုပ်ရှားမှုလည်းမရှိဘူးဆိုမှတော့ဗျာ။အောက်မြင်ပြီပေါ့နော်။ဒါကအင်တွေ၅ပါးဘုံ၅ပါး။ဒါဆိုလို့ဇာတာပရိနိကသင်ခဲ့တဲ့အကြောင်းတရားကိုပြန်ပြီးတော့တင်တာပေါ့နော်ဒါတော့မတင်ရသေးဘူးအိမ်တွေ၅ပါးဘုံ၅ပါးတင်တာပေါ့နော်ဟုတ်ပြီအိမ်တွေ၅ပါးဘုံ၅ပါးကိုလောက်ပြီးလောက်ပေါ့အခု၃နိုင်ပါတယ်လောက်ပြီး၃တဲ့ခံမှာကြတော့လောကုတ္တရာ၃တလို့ခန္ဓာမှာရှိတဲ့ယုံနိုင်တဲ့သဘောတရားဖြစ်တဲ့ကိုမြင်စရာတော့မလိုဘူးပေါ့နော်သူကတော့ကုသိုလ်လုပ်မယ်ဆိုရင်ကုသိုလ်ဖြစ်အောင်လုပ်တာမျိုးပေါ့လောကုတ္တရာသမောဘောဓိပက္ခမှာကြတော့ကုသိုလ်ပြောင်းလုပ်တာဟောဘူးအာကုသိုလ်ပြတ်အောင်မပြတ်တာအာကုသိုလ်ပြတ်တာကိုကကုသိုလ်ရက်သွားတာပဲအဲ့စကားနားလိုက်ပေါ့မလွယ်ဘူးမလွယ်ဘူးတော်တော်လေးသင်ဖို့မှာအာကုသိုလ်ရှိနေလို့ကုသိုလ်ရှိရတာမကောင်းသူရှိလို့မကောင်းသူရှိလို့ကောင်းသူရှိနေရတာရှင်းရှင်းလေးမကောင်းတဲ့လူတွေရှိလို့မရဘူးကောင်းတဲ့လူတွေတန်ရှိလို့မရဘူးမကောင်းတဲ့အရာရှိလို့ကောင်းတာရှိနေရတာမကောင်းတာမရှိရင်ကောင်းတာလည်းရှိစရာမလိုဘူးတဲ့ဒါပေမဲ့ဆင်းတော့မကောင်းတာမသိဘူးသူများတွေမကောင်းမှုလို့သိကောင်းသိနိုင်မယ်ကိုမကောင်းလို့မသိဘူးဗျာနော်အဲ့ဒါကြောင့်ဦးဆင်းတော့ကုသိုလ်လုပ်နေသေးဆိုတာတခြားကြောင့်မဟုတ်ဘူး
မကောင်းတာတွေဖြစ်လာမှာဆိုလို့ခဲ့တာအဲ့မကောင်းတာဖြစ်မှာဆိုလို့လုံနေနဲ့မကောင်းတာဖြစ်တယ်ကြည့်အောင်ဒီလိုတတိအားနေတဲ့အခါမှာကြုံတွေ့ရတဲ့အတွေ့အကြုံဒီလိုဗုဒ္ဓဘာသာကိုယူပြီးတော့လေစာပေကိုတော်တော်လေ့လာထားတဲ့ပုဂ္ဂိုလ်တွေမှာတတ်တာရှိပါတယ်ဝိရိယရှိပါတယ်သမာဓိရှိပါတယ်ပညာရှိကြပါတယ်အမလီတချို့ပညာတတ်တာများကိုယ်တော်တို့ဆရာပေါ်မှာတို့တို့တွေ့ကြုံရရေးတက်လိုက်တာပြောတက်လိုက်တာအဲ့ဒီမှာထွက်ထွက်သွားတာတွေ့ရတယ်နည်းနည်းလွန်သွားတာတွေ့ရတယ်နည်းနည်းလိုသွားတာတွေ့ရတယ်အဓိကတော့တတိအားနဲ့တွေ့ရတယ်တတိအားနဲ့လို့ပြောတာပျော်ပျော်ဆူဆူလောလောကန်းကန်းတွေ့တွေ့ခေါ်ခေါ်ချင်းချင်းသုံးသုံးတတိအားလိုလိုတာကိုလွန်သွားတာလို့ဆိုဆရာမပြေဘူးဟုတ်ပြီဦးဆုံးကြည့်ရအောင်တရားမှတ်တဲ့ခါမှာပေါ့နော်သင်္ခါရသဘောကသင်္ခါရသဘောကိုပယ်သွားတယ်ဆိုတာတခြားပြောတာမဟုတ်ဘူးအခုခုနပြောခဲ့တဲ့အင်တွေ၅ပါးဘုံ၅ပါးထက်ကပေါ့နော်တတိကခံခံပြီးတော့ပညာနဲ့မတိမတမတိမတပယ်ပြစ်တာပယ်ဖို့ရပါလို့ငြင်းရတယ်ဗျာငြင်းရတဲ့မဟုတ်ဘူးနည်းနည်းပပလောက်ရှာရှာလေးလည်းရှိရသေးတာပေါ့ပြီးတော့ပယ်နိုင်မယ်ဆိုတဲ့ယုံကြည်မှုကရှိရသေးတာနော်ဥစ္စာကြည့်ရအောင်အဝိဇ္ဇာအဲ့ဒါဆိုတော့တန်းသိကြတယ်လူတွေကတော်တော်ခက်တယ်ပြောမှာပေါ့နော်စာရေးပြမှာသမုတ်စကားပြောပြမှာသိတယ်ဆိုတာတကယ်သိတယ်လို့ပြောလို့ညတ်ဘူးတနည်းပြောစရာတတိမကတ်သေးတာအဝိဇ္ဇာတဏှာလို့ပြောရင်နောက်ကလာတာကသင်္ခါရကမ္မဘဝသင်္ခါရမှာပြောပြောပြောကမ္မဘဝပြောပြောသူကကံဖြစ်တဲ့အတွက်ကိုယ်တို့အဘုဒ္ဓရှိတယ်အမေနဲ့အဝိဇ္ဇာနဲ့တဏှာကိုယ်တို့ကဘယ်လိုဟောဟောတော့ဘယ်လိုပြောဘယ်လိုမှပြောဟုတ်ပြီနော်အဝိဇ္ဇာအဘုဒ္ဓတဏှာအဘုဒ္ဓရှိနေတာကိုကအဘုဒ္ဓနဲ့ဖြစ်တယ်ကိုယ်တို့နဲ့ဖြစ်တယ်အာဟုတုရှိလို့အာဟုတုဖြစ်တာမဆန်းဘူးအာဟုတုရှိလို့ကုတုဖြစ်တာတော့ဆန်းတယ်ဒါကတော်တော်ဆင်းမပြေဘူးလေဒါကြောင့်ဦးဇင်းတို့ကကုတုလုပ်တယ်ဆိုချားမဟုတ်ဘူးသူကြောင့်သိကျင်တာဒါသူကြောင့်သိဖို့ဆိုရင်အာဟုတုလည်းသိခွင့်ရှိဖို့မရှိဘူးသူ့သိဖို့ဆိုပါလို့လေကိုကကောင်းနေမှာသူမကောင်းတာကိုသိတာကိုကမကောင်းတာကိုကိုကိုသိဖို့မလွယ်ဘူးကောင်းတာနဲ့ကြည့်မှမကောင်းတာသိတာလေမကောင်းတာနဲ့ကြည့်လို့မကောင်းတာမသိနိုင်ဘူးအဲကြောင့်ကိုယ်စိတ်ကကောင်းလာလေလေအရင်ကမကောင်းတဲ့စိတ်ရှိတယ်ဆိုတော့ကိုယ်သတိထားမိလာလေလေပဲဒါတက်တလို့မကောင်းမနေကြည့်အဲ့ဒါသူတို့ used to ထင်တာပေါ့နော်အာလူသားတယောက်ပဲလုံးမှာပေါ့အဲ့လိုအမဟုတ်မဟုတ်ဘူးအဲ့လိုလုံးလုံးမပြဘူးအဲ့ဆိုဥစ္စာတရားမှတ်တယ်ဆိုတော့တခြားမှတ်တာပေါ့နော်ပေါ်လာတဲ့အရာလေးတွေမှာမသိဘူးဆိုတာမရှိလိုက်ရအောင်ပြီးတော့ပေါ်လာတဲ့အရာတွေမှာကြိုက်နေတယ်ဆိုတာစမရှိရလေအောင်မသိဘူးဆိုတာမရှိစင်တဲ့တရားကိုသူကမသိဘူးဆိုတဲ့အများနဲ့ရှိတယ်။ဥစ္စာကအများနဲ့ရှိတယ်။ဒါကြောင့်မို့ဥစ္စာကအဝိဇ္ဇာမရှိဘူးဆိုတဲ့အချက်မရှိဘူး။အရိယာတွေမှာအဝိဇ္ဇာမရှိတဲ့အချက်ရှိတယ်။အရိယာနိုင်တော့မဟုတ်ဘူး။ယဟန်သာဖြစ်တော့အဝိဇ္ဇာလုံးဝကင်းတယ်။သောတာပန်တကယ်ကနာဂံတော့ထဲ့ဖို့ပြည့်တယ်။အဝိဇ္ဇာဟုတ်ပြီနော်။ဒါကြောင့်မို့ဥစ္စာကမရှိဘူးဆိုတာမရှိဘူး။တဏှာမရှိဘူးဆိုတာမရှိဘူးဆိုတာဒါဆိုကပြည့်တယ်ဥစ္စာရှိနေတယ်ပေါ့ဥစ္စာရှိနေတယ်ဒါဆိုတရားမှန်လိုက်တဲ့အခါမှာတတိတစ်ချက်လွတ်သွားတာနဲ့တတိတစ်ချက်လွတ်သွားတာနဲ့မသိလိုက်ဘူးဆိုတာအစားတရားမှတ်တာမသိဘူးပြောလို့ရမှာမသိလိုက်ဘူးဆိုတာနဲ့ကုသိုလ်ဖြစ်ကောင်းဖြစ်နေလိမ့်မယ်ဒါမဲ့အဝိဇ္ဇာပါတယ်ကုသိုလ်လေစိတ်သာကိလေသာဝေါ်ပေါ်တယ်။ဒါကမ္မဝေါ်ပေါ်တယ်။ဝိပါကဝါတောင်းစရာမလိုဘူး။ဝိညာဉ်နာယောသာလရဏသာဒဝေဒနာဇာတိစရံရဏသောကပရိဒီဝဒုက္ခဒုက္ခတာလာမနော။ဒါကြောင့်ဦးဇုံတရားမှတ်တဲ့အခါမှာမသိဘူးဆိုတာလည်းမရှိစေနဲ့။ဟုတ်ပြီနော်။ကြိုင်မီဒေဆိုတာလည်းမရှိစေနဲ့အဲ့ဒါဆိုလိုတာသိနေရမယ်သိပြီးတော့ကြိုက်လို့မရဘူးဒါဆိုကြိုက်ပြီဆိုကြတယ်မသိလို့ပဲ
chai bi so kare ga ma ti lo ti yin ma chai lo a so chu no khana ma po de ha kaung da po po so da po po tin khana ta ba wa ye tu tu bo ni da le ko lo ba lo ti bo da mai lo to tat ba le a bi lo tati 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 mi shi da ne lo to da lo to da ne la ma ga ku do ne a ku do na ku de ga tu ku ba la a po ma la အဲ့တော့ဆိုတော့တရားမှတ်ခြင်းသည်ကုသိုလ်ဖြစ်ဖို့မဟုတ်ဘူး။ဟုတ်ပြီနော်။အာကုသိုလ်ကြောင့်သိပြီးတော့အကုသိုလ်ပယ်ဖို့အာကုသိုလ်ပယ်လိုက်တာနဲ့တပြိုင်နက်ကုသိုလ်ကပယ်ပြီလား။အာကုသိုလ်မရှိမှကုသိုလ်မရှိတာအာကုသိုလ်ရှိရင်ကုသိုလ်ရှိတယ်။နော်။အဲ့ဒါမှအဝိဇ္ဇာနဲ့တဏှာမရှိမှဒီမဲ့လေကုသိုလ်ကြောင့်ပါဖြစ်တယ်။လူနဲ့ဒီမှာဖြစ်တာလေလူပြည့်လူလူတင်မှာပေါ့နတ်ပြည့်နတ်လူတင်မှာပြမပြည့်ပြမလူတင်မှာပေါ့အာမတရားပြည့်တဲ့နိဗ္ဗာန်ရောက်ခြင်းသိစေတတ်တဲ့အဝိဇ္ဇာနဲ့တရားသိရတယ်ရှင်းရှင်းလေးဒါကြောင့်ယန္တာဖြစ်ပြီးဆိုတဲ့ပုံကိုယ်တွေကိုသုံးတဲ့ကံမှာကုသလာကုသလံဇဟံကုသလာကုသလံဇဟံစကလုံးပေါ့နော်အဲ့ဒီမှာဦးဇင်းတို့ဒါပါဠိစကားသင်ဖို့တော့သိတာပေါ့နော်။သူက link လုပ်ထားတာ။အင်္ဂလိပ်စကားမှာပဲပမာစကားမှာတော့ link လုပ်ထားတာရှိဘူးပေါ့နော်။အင်္ဂလိပ်စကားမှာဆိုရင်တော့အာရှေကအေးအူခေါ်တဲ့တရာရှိနေမဲ့ဆိုနောက်ကပြည်နဲ့တော့ပေါင်းပြီးတော့ပြောတာမျိုးပေါ့နော်။အဲ့လိုဒီမှာလည်းဒီတိုင်းပဲ။သူကရှေကကုသလနောက်ကအာကုသလ။ဟုတ်ပြီနော်။နောက်မှရှိတဲ့အာနဲ့ရှိမှရှိတဲ့လာသွားပေါင်းနေရင်ကုသလကုသလဖြစ်တာမဟုတ်ဘာဖြစ်တော့အာဖြစ်လာဒါသူရဲ့သင်္ကေတပေါ့နော်အဲဒါကုသလကုသလံဆိုတဲ့စကားမှာကုသလကကုသိုလ်အကုသလကအာကုသိုလ်ဆန်းဆိုတာစွန်တာသမောလေတာရှမ်းတာပဲပြောကုသိုလ်လည်းမရှိဘူးအကုသိုလ်လည်းမရှိဘူးတဲ့ထူးထူးဆန်းဆန်းတော့ဒါပေမဲ့ကုသိုလ်မရှိတာဟာဘယ်သူရောက်တယ်အကုသိုလ်မရှိတော့အဲ့ဒါဆိုလိုတာကုသိုလ်ရှိနေတယ်ဆိုကြတဲ့ကအကုသိုလ်ရှိနေတယ်လို့ဒါကြောင့်ဆိုတော့ကုသိုလ်လိုချင်တယ်လို့ပြောရင်တော်တော်လေးတော့တော်တော်လေးပေါ့နော်ကုသိုလ်လိုချင်တယ်ဆိုအဲ့ဒီစကားပြောကြတဲ့ကရှင်းထွက်နေပြီဗျာရှင်းထွက်နေပါပြီကုသိုလ်ကလုပ်ချင်ရတာမဟုတ်ဘူးကုသိုလ်ကလုပ်ချင်ရတာဘာဖြစ်လို့လုပ်ချင်တာလဲအာကုသိုလ်ပဲချင်လို့เนาะဒါဘောဓိပက္ခိယနဲ့ပြောတာเนาะတာမန်လောကီနဲ့ဆိုတော့မှန်ပါတယ်ကုသိုလ်လုပ်ချင်တယ်လို့ပြောဖြစ်စီပေါ့သူကသံသရာလည်းမဟုတ်တော့ဘူးဒါပေမဲ့သံသရာလုပ်ဖို့အတွက်ဆိုတဲ့ဘောင်ထဲမှာနေပြီးတော့အမလီကုသိုလ်လုပ်ချင်တယ်ဆိုတော့စကားပြောရင်အဲ့ဒါဘောင်ကြော်နေတယ်ပြောတာအာမားเนาะကိုပြောတဲ့စကားကကိုဘယ်လောက်ထိသိတယ်ကိုဘယ်လောက်ထိမသိဘူးဆိုအတိတာလုံးတယ်ပေါ့နော်အဲဒါဥစ္စာတော်ဘုမာတွေတော်တော်များများပေါ့နော်နိဗ္ဗာန်ရောက်ခြင်းတယ်နိဗ္ဗာန်ရောက်ခြင်းတယ်လို့ပြောပြမယ်လို့ကုသိုလ်လူခြင်းနေဆုံးပဲဆိုတော့မဟုတ်ဘူးအဲ့ဒီအကျင့်တွေကိုတရားကျင့်တဲ့ကြည့်ယူမလာရဘူးဒါပေမဲ့ဖက်တာကအကျင့်ဟာစရိုက်ဖြစ်လာရင်စိုးတတ်တယ်ဗျာဘယ်ရသိခက်တယ်ဒါပါ personality ဖြစ်လာတာပေါ့နော်စကားပြန်လာပြီဆိုရင်ဥစ္စာတရားထင်တဲ့အခါမှာကုသိုလ်ပေါ်ဆိုကုသိုလ်လေမစွန့်နိုင်ဘူးဘာဖြစ်လို့ကောင်းမှုတာကိုအဲ့ဆိုတော့မစွန့်နိုင်ရင်ခံဩမြမပြမရှိတဲ့ကုသိုလ်ရဲ့အကျိုးတော့ကောင်းတာပါရှိမှာပဲလေကဘာပေါင်း7,400ထိကုသိုလ်အကျိုးကိုခံစားနိုင်တာဒါပေမဲ့ limited ဟုတ်ပါအလင်းမမဟုတ်ဘူး7,400ပဲအခုပစ္စည်းတွေအမှခံတာရှိတယ် lifetime ဆိုတာကဘဝပေါင်းများစွာခံတာပြောတာမဟုတ်ဘူးတဘဝစားတော့ခံရင်ခံပါပေါ့ဒီတဲ့ကိုခံတာမရှိဘူးလေဒီတိုင်းပဲကိုလှုပ်ထတဲ့ကိုသူက lifetime တဘဝစားပဲအဲ့အခုကျင့်လိုက်တဲ့တရားမဲ့ဖို့မရဘူးဆိုရင်နိဗ္ဗာန်မရောက်တဲ့အတွက်ပြမဖြစ်မှာပေါ့ပြမတော့ဖြစ်မှာပေါ့ဖြစ်ပြီမသိဘူးလားဒါဆိုကိုဖြစ်ချင်တာနဲ့ဖြစ်လာတာလုံးဝဆက်ကျင်မပြေကိုဖြစ်ချင်တာက
မသိကျင်တာပါမနာကျင်တာမဟုတ်ကျင်တာအဲ့ဖြစ်လာတာကအိုမာနာမာသေးမာဒါကြောင့်မို့လေဂေါရမဖြစ်လာမဲ့တိတရမိသားအလေးသူရဲ့စံသားနဲ့ထပ်တူကြောက်အောင်ကိုကြိုးစားခဲ့တာဒါကြောင့်သူဘာခေါ်အေးဒီပန်လို့ပြောတာတော့မြင်အောင်ပြောပြနေတာပေါ့နော်အကုန်လုံးလစ်လို့ပြတာသူရဲ့ရွယ်ချက်ကိုပြင်ကြည့်တဲ့အခါမှာသူ့မှာစံသားလေးပေါ်လာတယ်အဒီပတိအနေနဲ့ပေါ့နော်ဒါပေမဲ့အဒီပတိကအဒီပတိမဟုတ်ဘူးလေဒါပေမဲ့အဒီပတိရဲ့အစကအဒီပတိကိုအိုရာရဲ့နာရာရဲ့ပေရာရဲ့သူသွားတွေ့အိုရာတွေ့ပြီးတော့ခန္ဓာရှိတဲ့ပုဂ္ဂိုလ်ပေါ်တတ်တယ်ငါလည်းခန္ဓာရှိတော့ငါလည်းအိုမာမဝံလို့တော့နာရာရဲ့ပေရာရဲ့သူပြတဲ့ကမှာမသိခြင်းဘူးခန္ဓာရှိတဲ့လူကမသိခြင်းလို့ညာပေးမှဒါပေမဲ့မသိအောင်လို့လုပ်တယ်အဲ့ဒါကိုသူရဲ့စန္ဒဒါကိုမကြုံအောင်ငါလုံးမှဖြစ်မှာဘာကြောင့်အိုနေတဲ့သူမသိဘူးနော်ဘာကြောင့်သိတဲ့သူမသိဘူးအဲ့ကြောင့်မို့ဘုရားခေပြီးမှအဝိဇ္ဇာပိစယသင်္ခါရစစ်ချင်းစစ်ချင်းတာလူအဲ့ကြောင့်အင်းသေးတဲ့ဒီမှာဆိုရင်လေအဲဒီကဇာတိတန်တရဆိုပြလာပြီဝိဇာပိစံသင်္ခါရသင်္ခါရပိစံဝိညာဉ်နဲ့အကျိပေါင်းများစွာဆင်ခြင်တာခန္ဓာဆိုတဲ့အိမ်ကိုတဏဆိုတဲ့လက်သမားတိဆောက်တယ်တဏဆိုတဲ့လက်သမားဆောက်တယ်လို့ဆောက်တာမဟုတ်ဘူးအဝိဇာဆိုတဲ့တစ်ဖြစ်ကထုတ်ပေးနေလို့သူ့မှာလေ resource တွေအများကြီးပဲလူခန္ဓာဆိုတဲ့အိမ်ကိုဆောက်ဖို့လည်းသူတတ်နိုင်တယ်နတ်ခန္ဓာအိမ်ဒီမခန္ဓာအိမ်ဆောက်ဖို့လည်းသူတတ်နိုင်သူက boss အမလေးကိုခဲ့ပါလေဘီလီယံနာဆိုတာသူ့လောက်မချမ်းသာဘူး30တဘုံပြိုင်တာအလုံးမတန်တာမြင်ရှာပြရမှာဒါပေမဲ့မင်းကအလကားတော့မခိုင်းပါဘူးကွာမင်းကပေးမှာပေါ့မင်းပါလို့ကျင်လူခန္ဓာလားယူစေနှက်ခန္ဓာလားယူစေဒီမခန္ဓာလားယူစေဒါပေမဲ့မလို့ကျင်တော့မင်းလုပ်ပြရမှာပေါ့အဲ့ဒါဘုရားလည်းမသိခဲ့ဘူးလေဒါကြောင့်မို့သူကရှာပွေဖို့ထွက်လာခလာရကမှာတွေ့တယ်ပေါ့ဗျာနာမည်တော်ကြီးနေပုံရပါတယ်အာလာရနဲ့ဘုဒ္ဓကလေဖျားလောင်းတောင်ကသွားပြီးတော့တပည့်ခံရတဲ့ဆိုရက်တတော်ကနာမည်ကြီးနေပုံရတယ်ပေါ့နော်အဲ့ဒီခေတ်ကသွားတယ်နေယူတယ်တွေ့တယ်လူတွေ့တဲ့သက်မို့တရားတွေ့တာဘုံ၅ပါးနဲ့ရရှိခဲ့တယ်အင်းတွေ၅ပါးနဲ့ရရှိခဲ့တယ်ဘာလို့ဆိုဇံတွေသမဇမုတ်ဘူးမလေးရဲ့စရာကောင်းဘူးသမပတ်ရှိပါအကုန်ရတာစူးစမ်းတာနော်ဒါပေမဲ့ तू ကရည်ရွယ်ချက်ကိုပြန်ကြည့်ရတယ် तू ဒီမအိုခြင်းမနာခြင်းမသိခြင်းတို့ဒီတရားရှာတာဒါပေမဲ့အဲ့တရားကိုပြန်ရှာကြည့်တဲ့အခါမှာတရားအဆုံးရှုဖြစ်တယ်ဘာဖြစ်လို့ဆုံးရှုရလဲ तू ကခံနိုင်ရအတားဆုံးမဟုတ်သေးဘူးသူလူကျင်တာခန္ဓာမဟုတ်ခန္ဓာကုန်းကလူကျင်တာအဲ့မှာကွာသွားတာပဲအာလာရတဲ့ဥဒကတော့ခန္ဓာလူကျင်လို့တရားခန္ဓာလွတ်ကျင်လို့တရားကျင်တာမဟုတ်ဘူးဒုက္ခလွတ်ကျင်လို့တရားကျင်တာမဟုတ်ဘူးတချို့ရှိတယ်ရွေချက်မတူဘူးကုသိုလ်လူကျင်လို့လုပ်တဲ့ပုဂ္ဂိုလ်ကုသိုလ်ရရင်သူရပ်သွားမှာလေဇံရကျင်လို့လုပ်တဲ့ပုဂ္ဂိုလ်ကဇံရသူရပ်သွားမှာကျန်တော့အဲ့လိုမှမဟုတ်ပါနဲ့အဲ့ဒါသူမသိသေးဘူးထားခဲ့တဲ့ဆရာတွေထွက်သွားတယ်ချောင်းနေကြတယ်ပေါ့ဗျာသိပြီလားတရားကျင့်နိုင်တယ်ရပါတယ်ဘာပြောလို့ဆိုတော့အရင်ရင်ကအာသေဝနာတတိပေါ်မှာပေါ့ခန္ဓာလူချင်းတဲ့စိတ်နဲ့သူလောက်ခတာမဟုတ်တဲ့လူဝဲသူ့ရဲ့စိတ်ထဲမှာခန္ဓာလူချင်းစိတ်မရှိဘူးမရှိတော့ဘာဖြစ်လဲတရားကျင့်တဲ့အခါမှာခန္ဓာလူချင်းစိတ်မရှိဘဲနဲ့ကျင့်တာလူချင်းစိတ်မရှိဘဲနဲ့ကျင့်တာနာကေအဝိဇ္ဇာမှန်မှုမှုသူမသိပြီမဲ့တဏှာကင်းကျင်တဲ့ဆန္ဒရှိနေတာကိုကဒီအောင်သူကြိုးစားနေတာပဲပြောရတယ်။ဟိုဒီအာတွတ်ထွက်သွားတာ။ဖျားဖြည့်ပြီးတာနဲ့အနေကဇာတိတန်တာရန်တန်တာဝိဒံအနေပိတံငါးကရံဂဝိဒံတို့ဒုက္ခအစသည်ဖြစ်ပေါ့နော်။ပြီးတော့ဝိဇာပိဇာသင်္ခါရသင်္ခါရပိဇာဝိညာဏ။ဘာဖြစ်လို့ခန္ဓာ30လုံးမှာရှိနေရတာလဲဆိုတဲ့အကြောင်းပြလိုက်ရှာမှာသူနဲ့သူဖြစ်နေတာ။ကံကြောင့်မဟုတ်ဘူး။အဝိဇ္ဇာနဲ့တဏှာကြောင့်သူ့ကိုဘာကြောင့်မသိတာလဲ။သတိမရှိတာအသိမရှိတာကြောင့်မသိကြတာတတ်တာမရှိဘူးမဟုတ်ဘူးတတ်တာရှိကြတာပေါ့ဘုရားလည်းယုံတာပဲတရားယုံတယ်ယုံတာတန်ခါလည်းယုံတာပဲအဲသတိနဲ့ပညာမပါလို့တော့တတ်တာဒါကြောင့်သတိပြတ်မှပါတယ်မှလား
กายานุปัตตนาสติปัฏฐานสกลตรงดาจิกายะยกขันธ์นั้นเป็นแต่อนุอัตถะปัตตนาสติณีเดสติปฏิเดอติณีเดสติสกลตรงดาแก่มั้ยคือดาตัดลาเราเนาะเนียงจิผู้ธรรมะสรุปกุตุโลจินเนสุเรสะก็เบาะณีดีเลยขันธ์โกลาบาลาบาลูกขอได้ขอได้ดาเนี่ยดูเลยဒါကြောင့်မို့တစ္ဆာရဲ့ဘောင်ထက်ကကြည့်ရင်တော့ဦးဇင်းလူရဲ့အတွေးကအမှားတယ်ပြောမှာပေါ့နော်အဲလောကရဲ့ဘောင်ထက်ကကြည့်တော့မှန်တယ်ဒါကြောင့်မို့မတူတဲ့ချက်ကိုဆိုနားလည်ပို့တော့လူသာပေါ့နော်အဲဒါမဲ့နိဗ္ဗာန်လူချင်းတယ်ဆိုတဲ့စကားတော့မပြောနဲ့လေလူဖြစ်ခြင်းနဲ့ဖြစ်ခြင်းပြမဖြစ်ခြင်းကုသိုလ်လူချင်းနိဗ္ဗာန်လူချင်းဆိုတဲ့စကားပြောခွင့်မရှိဘူးဘာဖြစ်လို့ဆက်ခြင်းနဲ့ဖြစ်နေလဲနိဗ္ဗာန်လူချင်းအဝိဇ္ဇာနဲ့တဏှာတတ်ကိုပန်ကုသိုလ်ကအဝိဇ္ဇာတဏှာရှိလို့ဖြစ်နေတာလေအမှန်ကြည့်ပါလားသင်္ခါရပုံညာပိသင်္ခါရအပုံညာပိသင်္ခါရအနိစ္စပိသင်္ခါရကုသိုလ်မှာဆိုရင်ဒီမှာကာမဆိုရင်ကာမကုသိုလ်ကံရူပကုသိုလ်ကံအရူပကုသိုလ်ကံတတ္တမကောအကုသိုလ်ကံကရှိနေတာကိုဒါပြိဿသမားရဲ့ကျေစုပေါ့ဒီတဲ့ဆိုဆိုလို့မပြင်းဘူးပြိဿသမားအသိဘုမမြင်တာအဲတော့တပိုင်းကြရင်မြင်ရမှာဒါပေမဲ့အသိစိတ်မသိဘူးသူ့မှာပါတဲ့သင်္ခါရလို့ဆိုမသိဘူးတင်ထားတဲ့ပရိစ္ဆာသမုပ္ပါဒ်တရားတော်တင်ထားတဲ့ပဋ္ဌာန်းတရားတော်ကိုလက်ချပေးမှာကြည့်ကြမဟောင်းပြဟုတ်ပြီနော်မြင်တတ်အောင်ပါဒါကြောင့်ဘုရားကဘူသမုပ္ပါဒ်အိန္ဒွေကိုအသုံးချတဲ့အခါမှာပေါ်လာတဲ့မြတ်ကိုတတိလေးခြားပြီးတော့မလွန်စီမလူစီပဲနဲ့ရှိရင်ရှိတဲ့အတိုင်းအပေါ်လိုမရှိသိရင်လုံလောက်အဘိနောဒာကာယနဲ့ပတ်သက်ပြောတာကိုစိတ်ဓာတ်နဲ့ပတ်သက်ပြောတဲ့ဒီတိုင်းပဲစိတ်ရဲ့သဘောကကိုအတိတော်ပြီးစိတ်ကလောဘလည်းဖြစ်တတ်တယ်ဒေါသလည်းဖြစ်တတ်တယ်မောဟလည်းဖြစ်တတ်တယ်တတိမကောကုသိုလ်လည်းဖြစ်တတ်တယ်သူ့သဘောကအတိတော်ပြီးလေသူ့နောက်ကိုလိုက်เสียမှာမဟုတ်ဘူးသူ့လိုလိုက်เสียလည်းမလိုဘူးဥစ္စာလိုမှလောဘရှိတယ်လောဘလိုနဲ့လိုက်တော့လိုချင်တာလိုက်ရှာနေတဲ့အချင်းအကုန်ပါတယ်ဥစ္စာကုသိုလ်ဖြစ်ခြင်းနဲ့ဆန္ဒရှိတယ်ကုသိုလ်ဖြစ်ရင်ပြီးပြီဆိုတော့ဒါနဲ့ရက်သွားတယ်ဒါရက်လို့မရဘူးအဲ့တော့ဘူနဲ့အိမ်တွေကရပ်ဖို့မဟုတ်ဘူးလိုက်ကြည့်ပြရတယ်အဲ့ဒါမှပြသွားတယ်မပေါ်တော့အဝိဇ္ဇာဘဏလာပုံမှာတော့တဏဘဏလာပုံမှာတော့တတိထားတာကိုပြန်တတ်တာလည်းရှိနေသေးတယ်ဝေရလည်းရှိတယ်တမာတိရှိတယ်ပညာရှိတယ်လေးယောက်ကကိုကြီးရှိနေတယ်တတိကဒီတော့ထားနေမှာတော့ဗျာအဝိဇ္ဇာလာမှာလားလာဖို့မရှိနေလို့ပညာရှိလို့မလာပညာရှိနေရင်အဝိဇ္ဇာနဲ့တဏှာကတ်ကိုမကတ်ဘူးဒါကြောင့်မို့အဝိဇ္ဇာနဲ့တဏှာကိုကြာလို့သကိုးလို့ပြောတယ်စကလုံးမြာလေသကိုးတို့ထုံးစံဟာဓမ္မနဲ့မလို့ပေါ့နော်ဓမ္မရရေအမလေးနေကင်းကြောင့်တော့လည်းချာမှာပဲဆိုတာမျိုးဓမ္မသကိုးနဲ့တူတယ်သကိုးဆိုတာကယူအမြင်မခံရဲဘူးလူချောက်တယ်အဲ့ဆိုသူကလူချေတိတ်တဲ့ချိန်မျိုးသမဟောလူတွေအနာယူတဲ့အချိန်မျိုးသမောအိတ်တဲ့အချိန်မျိုးကလှုပ်ရှားတတ်တာအဲဆိုမိကလည်းထွန်းထားမယ်လူကလည်းစောင့်ကြည့်နေလို့ဆိုရင်အဲ့တကွာနားမကတ်ဘူးဒါပေမဲ့မိပိတ်လိုက်လူမရှိတော့စင်တကွာပြန်လာတာဒီတိုင်းပါပဲတဲ့စောင့်ကြည့်တာကတတိနဲ့တူတယ်မိပွင့်ထားတာကပညာနဲ့တူတယ်လေမိလက်ပွင့်ထားတဲ့လူလည်းစောင့်ကြည့်နေမယ်ဆိုတော့တကုနဲ့တူတယ်အဝိဇ္ဇာနဲ့နားမကတ်ဘူးပြန်ပြန်ထွက်သွားတာဒါပေမဲ့ပြန်လာဖို့တော့မမြင်နိုင်တဲ့နေရာမျိုးမှာကတ်နေတာဒီနေ့မဲ့အလင်းမရောက်နိုင်တဲ့နေရာမျိုးမှာကတ်နေတာမှောင်သွားတာနဲ့ပြန်လာမှာလစ်တာနဲ့ပြန်လာမှာဒါကြောင့်မို့တတိပဋ္ဌာန်ပေါ်တာတတိပဋ္ဌာန်ကိုမှတ်တဲ့တရားနေရာမှာတတိကိုထက်ချက်မကွာကတ်ထားပေးပါလွတ်သွားမှာဆိုနော်ဒီလိုဆိုရင်လုံးတော့ပါလိမ့်မယ်။အဲဆိုအင်တွေမာပါဘူမာပါကြာသွားပြီပေါ့နော်။နောက်ထပ်ပြောရမှာကဘောဇင်။ဘက်ကင်းနဲ့ကြံနေတာပေါ့လေ။ဘက်ကင်းကတော့ပြောခဲ့ပြီးသားပါ။မေတ္တကသင်္ကားမှာခရေကဘက်ကင်းစနစ်စနစ်ပါမှာလေ။ရှင်းခဲ့ပါတယ်။ထရှင်းစရာလုံးမဲ့မထင်ပါကျိမထရှင်ပါဖြစ်တော့ဆိုရင်လင်းကိုချပေးမှတူတူပဲဒါပဲเนา
အဲ့ဆိုရင်ဥစဉ်တို့အဒီဘတ်တို့သမ္မပဒံတို့ပေါ့နော်အရိယဘုရားရှိနိုင်မရှိနိုင်လို့မေးခရင်ဖြေဖို့ပါအရိယဖြစ်သွားရင်ဇံရထားတဲ့အရိယဖြစ်သွားရင်သူတို့မှလေအဒီဘတ်မရှိတော့ဘာဖြစ်လို့လိုလာရသွားပြီကိုအဒီဘတ်၄ပါးမရှိတော့ဘူးတဲ့လောက်ဆရာလည်းမလိုတော့ဘူးတဲ့ဟုတ်ပြီနော်ယန္တာဖြစ်သွားရင်အဒီဘတ်အပြင်သမ္မပဒံ၄ပါးလည်းလောက်ဆရာမလိုတော့ဘူးဘာဖြစ်လို့လဲယန္တာဖြစ်တဲ့ပုဂ္ဂိုလ်မှလေအကုသို့မှမဖြစ်တော့တာအကုသို့မဖြစ်တော့အကုသို့ကပြန်တွေးဆရာလည်းမလိုဖြစ်အောင်လည်းလောက်ဆရာမလိုအကုသို့ပြန်တွေးဆရာမလိုဖြစ်အောင်လောက်ဆရာမလိုတော့ကုသိုလ်ပြောင်းလဲလုံးဆက်မလို့ကုသိုလ်ပြောင်းလဲလုံးဆက်လဲလို့တော့ဘူးတဲ့။ဒါဆိုရှင်ဟန္တာတို့သတ္တမပတ်ဝန်ဆောင်တာကြကုသိုလ်ပြောတာမဟုတ်လား။ဟုတ်ဘူးကုသိုလ်မပြော။ဘာဖြစ်လို့အစာကလေးကကိလေသာကိမိသာဖြစ်တဲ့အတွက်ကုသိုလ်ကအကုသိုလ်ကပယ်ပြီးသားခုနပါဠိလေးရေးပြထားတာလေကုသလကုသလံဇံကုသိုလ်အကုသိုလ်ပယ်ပြီးသားဒါဆိုသူတို့ဘာဖြစ်လို့ကရိယာလုပ်တယ်ဆိုနေလုပ်နေတာ။ဒါကြောင့်မို့လေအပြီးတမလေးကိုနည်းနည်းလေးပဲလေ့လာကြည့်ကရိယာဆိုတဲ့သဘောလေးကိုနားလည်သွားတဲ့အခါမှာယန္တာပုဂ္ဂိုလ်တွေမှာဖြစ်လို့သာသနာ့ဘက်ဝင်စားတာလဲယန္တာပုဂ္ဂိုလ်တွေသရဝတွေကောင်းကျိုးပါကြလုပ်တာလဲဆိုတာကိုသိသွားတာပေါ့နော်ဒီကိုဘောဇင်ကိုပြောမယ်ဘောဇင်ဘောဇင်ဘောဇင်မဟုတ်ဘူးနော်ဘောဇင်ဆိုစားစရာဘောဇင်ဆိုတာဒီတန်အတန်အတွက်မတူဘောဇင်ခန္ဒီပေါ့နော်အတန်အတွက်မှလည်းကိစ္စမရှိပါဘူးအဲဒီကတာဆူရစ်ဖြစ်နေမှာဆိုလို့အတန်အတွက်တော့ဘောဇင်ဟုတ်ပြီဘောဇင်ဆိုတာပြောတာလည်းဆိုတော့သတိပညာစတဲ့တရား5ပါးဟာသစ္စာ4ပါးကိုသိတတ်ပါတယ်သတိပညာစတော့တရားဘယ်မှာဒုတိဟုတ်ပြီနော်ဥပမာနောက်ဆုံးဒုတိပေါ့နော်သတိပညာစတဲ့တရား5ပါးတို့ဒီဆိုတော့ဘောဇင်5ပါးဒုတိလို့ခေါ်တာအရိယာသစ္စာတရားဒုကိုဘယ်လိုပြောရင်အရိယာသစ္စာသစ္စာ၄ပါးကိုကြရပါသစ္စာလေးပါကိုထုတ်ထွင်းသိတတ်ပါလေထိုးထွင်းသိတတ်တယ်ပဋိပညာစတဲ့တရား5ပါးဟာအရိယသစ္စာတွေကိုထုတ်ထွင်းပြီးသိတတ်တယ်သစ္စာလေးပါကိုသိနိုင်တယ်ဒါကြောင့်မို့ဟောဒီလိုခေါ်ပါလေတဲ့ဒါကြောင့်မလို့ဒါစာတန်ဖို့စာတန်ဆိုထိုးကြောက်ပေါ့နော်ကိုကြောင့်ဘောဒီဟုခေါ်သည်ဘောဒီဟောပြီနော်အဲ့ဒီဘောဒီရဲ့အကြောင်းအင်္ဂါအစိတ်ပိုင်းကိုဘောဒီရဲ့အစိတ်ပိုင်းကိုဘောဇင်းလို့ခေါ်တယ်ဘောဒီဒီအစိတ်အပိုင်းအင်္ဂါဒုကိုဘောဇင်ဟုခေါ်သည်ဘောဇင်ဆိုတာသစ္စာ၄ပါးသိတဲ့နေရာမှာတစိမ့်တည်းသားအနေနဲ့ပါဝင်ပြီးတဲ့တရားတွေဘောဇင်ဆိုတာเนาะလွယ်လွယ်ပြောမှဆိုအဲ့အဲ့လိုပဲနားလည်မှာပေါ့သစ္စာ၄ပါးသိအောင်ကြိုးစားတဲ့အချိန်မှာတရားရဖို့တွေဒစိတ်ဒပိုင်းနေနဲ့ပါဝင်ပြီးတော့လုတ်ပြီးတဲ့သဘောအလုံးကိုဘောဇင်းကိုခေါ်တယ်။ဟုတ်ပြီနော်။ဘောဇင်အဓိပ္ပာယ်ပေါ့နော်။တတိပညာစတဲ့တရား5ပါးတွေဟာသစ္စာ၄ပါးကိုထွေထွေပြီးတတ်တယ်။အဲ့လိုသစ္စာ၄ပါးသိတဲ့နေရာမှာထောက်ပံ့အစိတ်ပိုင်းအင်္ဂါနဲ့ပါရမို့လို့ဘောဇင်ဟုတ်ပြီနော်။ဦးဇင်းတို့ရူပအရူပစိတ်ကိုတင်တော့ပါပေါ့နော်ဇံအင်္ဂါသ
ုံးပဲပူတယ်ရခဲ့ပူတယ်။ဘာဖြစ်လို့ဇန်အင်ကခေါ်တယ်လဲဆိုတော့တဲ့နီရဏတရား၅ပါးကိုပယ်တဲ့နေရာမှာအင်ကအစိမ့်ပဲနေတယ်ပေါင်းနေတာမဟုတ်ဘူးဇန်အင်ကသစ္စာသိဖို့ဆိုရင်ဘောဇင်းအောက်ပြီးတော့နီရဏပယ်ဖို့ဆိုရင်ဇန်အင်ကရမယ်နော်ကိလေသာပယ်ဖို့ဆိုရင်ဘောဇင်းအစိမ့်ပိုင်းလေးတွေအောက်ပြီးတော့အစိမ့်ဘောဇင်းက9ပါးပေါ့ဒီလည်းပဲအရှိရေပြောစရာလိုမယ်မထင်ပါဘူးမထင်ဘူးပြောတာပေါ့နော်ဒါက39ပါရှိလို့ဦးဇင်းကအပြည့်ဆုံးပြောရတာသစ္စာသိဖို့အတွက်အဲ့လောက်ကြည့်သိနေစရာမလိုဘူးတတိပဋ္ဌာန်ရဲ့သမန်ပဒံရဲ့အိန္ဒြေရဲ့သိရင်တရားရတယ်တတိပဒံ၄ပါးတဲ့ကတပါးကိုဟိုကအပီးကျင့်ဖို့လိုအပ်တယ်လို့သမ္ပဒံ၄ပါးတော့တပါးမှာလွတ်လို့မရဘူးပေါ့နော်အိန္ဒြေသမုတ်ဘူ၅ပါးနဲ့ထိမ့်ပေးတာဝိရိယနဲ့ကြိုးစားတတိလုံးကိုယူတရားရပါပြီဒါကြောင့်စာတတ်စရာမလိုဘူးပြောတာပေါ့ဒီမှာတမန်ဒီဦးဇော်ဒီဘွားမှာတော့ကိုလည်းရမရှိဘူးအဲ့တော့သူများတော့မသိဘူးဘောနော်ကိုကိုကိုတွေးကြည့်တာပါငါဟာဘွားတယ်ဘွားတယ်ဘောနော်ငါ့ကိုပြောသူတော့ရှိမှာမဟုတ်ဘူးလို့ကိုကတွေးမိတာပေါ့နော်ဒါတော့တွေးကြည့်လို့ရတယ်ဖေးရမြေတက်ကွင်းမှာဘွားတော့မြေတက်ရှိတယ်ဗျခုစသေးသွားပြီနောက်ထပ်ဘွားရှိတယ်ဟုတ်ပါမယ်နောက်ထပ်ဘွားရှိတယ်နောက်ထပ်ဘွားရှိတယ်ကောင်းတာဆိုတာပဲဘွားပါဒါကိုရကြကိုပေါ့နော်တရားနဲ့တရားတော့မကြည့်ပါဘူးဒီဘဝမှာရဟနာပြည့်ကျင့်လို့ပါဒါတို့ခေါ်ပါတယ်ဒါတို့ခေါ်ပါတယ်ဒါတို့ခေါ်ပါတယ်ထက်ထက်ခေါ်တာပေါ့နော်ဒါပေမဲ့ဦးဇင်းတို့အတွေ့အကြုံတစ်မျိုးကိုတရားနဲ့တရားတော့မကြည့်ဆိုတဲ့အကြောင်းပြောပြတာပေါ့နော်အခုဦးဇင်းတို့လေးပြောပြလို့ကျွန်တော်ဟောနေတယ်နော်ရှင်ပြန်ပြောတဲ့မျိုးတော့ပါလို့နော်ဦးဇင်းခေါ်တဲ့ပတ်နဲ့ပတ်သက်ပြီးကြုံရင်းနဲ့ထိုင်ပြောတာဦးဇင်းတို့စိတ်ပူစရာမလိုဘူးလေစိတ်ပူပြီးတာလေးပေါ့နော်ဘဝဆိုတာရှိနေသေးရင်အမှားဆိုတာလုံးဝနေတာပဲဒါပေမဲ့ခက်တာအဲ့အမှားကြီးလုံးတာကိုအမှားမှမသိမှောက်သိကြောက်တယ်ဒါမှန်တယ်ပြောတာလေလူတွေကအဲ့အမှားကိုအမှားမှမသိလို့ထပ်မှားရင်လည်းအမှားတန်တရာလက်ထွက်သွားတာတချို့ကပြောသူမရှိလို့ဆက်မှားတာပေါ့နော်တချို့ကပြောသူရှိပေမဲ့ပြောတာနားမလည်လို့မှားတာဦးဇင်းတို့ကပြောသူရှိရင်ပြောတာနားလည်ခြင်းတယ်ပြောသူမရှိရင်မှားတာကိုသိခြင်းတယ်သူများတော့မသိဘူးဒါကိုဆန္ဒပြောတာပေါ့နော်ဒီဟောပေါ့စာတက်ဆက်လို့ဘူးဆိုတဲ့စကားပြောတဲ့ပုံစံတွေကိုနည်းနည်းလေးပြန်တုတ်ပြန်ခြင်းလို့တက်ဆက်လို့တော့ပြောနေလေတရားရခြင်းစာများသိစရာတော့လိုတာမှန်တယ်ဒါပေမဲ့သံသရာလည်တဲ့အခါမှာအမှားသိခြင်းစာတော့တတ်ဖို့လိုတယ်ဆုံးလို့ဆရာတော်ကြီးလို့ဒီဘဝမှာတင်မယ်ရဟန္တာဖြစ်သွားမယ်ပြီးတော့တိုင်းကိုဆရာတော်လို့ပဲဒီဘဝမှာရဟန္တာဖြစ်သွားမယ်ဆိုတော့ဒါတော့ very impressive ပဲဒါပေမဲ့ it's not me ဒါကိုမဟုတ်ဘူးဦးဇင်းတော်အဲ့ဒီဝါရီတော့ရှိတယ်ဒါကြောင့်မရှိမဲ့မဖြစ်တာရတယ်လက်ခံတယ်ရတယ်အဲ့ဒါကြောင့်မဖြစ်ဆိုရတယ်မဖြစ်ဘူးကိစ္စမရှိဟုတ်တယ်လေရှင်းပြရမယ်လို့ယုံကြည်မှုမှမရှိတာမရဘူးရတယ်အဲ့ဒါကိစ္စမရှိဘူးဒါတော့စိတ်ပူတာပေါ့နော်အမြဲတမ်းလူကောင်းနဲ့မတွေ့တော့ဘူးအမြဲတမ်းအမှန်တရားနဲ့မတွေ့ပါဘူးလူကောင်းနဲ့မတွေ့တဲ့အခါအမှန်တရားနဲ့မတွေ့တဲ့အခါမှာကိုယ့်ကိုယ်ကိုဘယ်လိုထိမလဲအသိဉာဏ်မပါဘူးမလေးရှင်မတရားကုန်ကြခဲ့မှာပဲထင်လို့ personality ခေါ်တဲ့ strike ကလေးမချမ်းဘူးမချမ်းဘူးအခုရှင်သန်နေတဲ့ကာလမှာပေါ့နော်လူတယောက်ရဲ့အပြောအဆိုအနေနဲ့အားလုံးကအရင်ကလည်းဒီပုံစံပဲ။အဲဒါဆိုရှင်ကမြဲနေတာပေါ့မြဲတာပြောတာမဟုတ်ဘူးလေ။တတိပြန်တာ။သိကျူးစမ်းတယ်။ဒါကြောင့်မို့လူသတ္တဝန္တာပါတဲ့အင်္ဂုလိမာလာ။သူလူသတ်ခဲ့ပြီးပြီ။တဘွားလည်းမဟုတ်ဘူး။ဘွားပေါ့များဆိုတာအဲ့ဒါအာသိဝနာခေါ်တယ်။ကံတဲ့ကြည့်လို့ဆိုအာစိတ်နဲ့ကံပေါ့။မကောင်းတာလုပ်တာမြင်ရင်တတိကမကောင်းတဲ့ပုံမှာအာကောင်းသွားတာ။ကောင်းတာလို့တမ်းမြင်ကောင်းတဲ့ပုံမှာတတိယအားကောင်းသွားတာအဲဆိုတော့ဦးဇင်းတို့ခန္ဓာညာရောက်တရားကိုကျင့်တဲ့ခါမှာခန္ဓာကရှိတာမှန်ပဲဉာဏ်ကအကုန်မရောက်နိုင်ဘူးသိကြတယ်အကုန်မရောက်နိုင်ဘူးဒါပေမဲ့လေစာသိအကုန်ရောက်မယ်
ာတဲ့အကုန်လုံးပဲတရားနဲ့ပတ်သက်ပြီးမေးချင်တဲ့အခါပဲဖြစ်ဖြစ်ပေါ့နော်တရားကျင့်မယ်ဆိုတဲ့ရည်ရွယ်ချက်နဲ့ပတ်သက်ပြီးဆရာရှာမယ်ဆိုတာပဲဖြစ်ဖြစ်ပရမသုဥစားပြတော့တရားကိုရှာခိုင်းတာပေါ့တရားမရှိဘူးဆိုရင်အကတာဝကအကတာဝကမရှိရင်မဟာတာဝကမဟာတာဝကမရှိရင်ပဂရိတာဝကပဂရိတာဝကထမတော်မှာရန်တာကိုရှာရန်တာမတွေ့ရင်အနာကအနာကမတွေ့ရင်တကရကတကရကတကရကမတွေ့ရင်သောတာပန်အရိယာမှာကုန်သွားပြီဒီတက်မရှိတော့ဘူးတကယ်လို့တဲ့အရိယာဓမ္မမှာမတွေ့ဘူးဆိုရင်တော့ပရိယစာပေကျွမ်းကျင်တဲ့ပုဂ္ဂိုလ်ကတ်ဒါပဲစာမရဘူးလို့ဒါပဲအဲ့ဒါဥစ္စာကိုကြောက်တာဒါကြောင့်မသန္တရာဖြစ်သွားတဲ့အခါမှာနောက်ထပ်ဖေရနဲ့တွေ့ဖို့လဲလွယ်သလိုသစ္စာဟောတဲ့နဲ့တွေ့ဖို့လဲလွယ်ပါဘူးဒါဆိုရင်သစ္စာနဲ့ပတ်သက်ပြီးမတွေ့ဘူးဆိုရင်ဖေရနဲ့ပတ်သက်ပြီးမကြုံဘူးဆိုရင်တို့ကမကောင်းတော့ဘူးလားကောင်းတာပေါ့ကောင်းတာပေါ့ဖေရနဲ့ပတ်သက်တဲ့ကိစ္စကမဟုတ်ဘူးဒါနဲ့ဥစ္စာတရားမှာကပဋိစ္စသမုပ္ပါဒေသနာတော်ကိုကောင်းကောင်းသိဖို့လိုတယ်။ဒါကတော့မကျင့်မကြဲပေါ့နော်။ပဋ္ဌာန်းဒေသနာတော်ကိုကောင်းကောင်းသိဖို့လိုတယ်။ပြီးရင်သစ္စာဒေသနာသစ္စာဒီပါးကြောင့်အခုပြောနေတာသစ္စာဒီပါးအချင်းအခုပြောမယ်ဘောဇင်လည်းသစ္စာဒီပါးအချင်းကိုပြောနေတာ။အကျယ်ဒီတဲ့ပို့ကြရင်ပဋိစ္စသမုပ္ပါရှိတယ်။လေသစ္စာနဲ့ပါလောသစ္စာနဲ့ပါဒီတဲ့ပိုကျဲခြင်းရဲ့ပဋ္ဌာန်းဒေသနာရှိလို့ဆိုပဋ္ဌာန်းနဲ့ခရစ်စတော်ကသင်ပေးပြီ။ကျွန်တော်သင်သေးဘူးလို့မဟုတ်အရင်ကသင်ခဲ့တာ။ဟုတ်မသင်သေးဘူး။ဒါကြောင့်ဦးဇင်းတို့သိကျင်တယ်။သိတဲ့နာဒီတာဘာမှဖြစ်ဘူး။အရှင်မအချင်းကြမှာပေါ့မတတ်နိုင်ဘူးမျိုး။ကိုယ်ဝင်နေကိုယ်ပဲ။ဒါကြောင့်သိအခုဒီလိုသိထားတဲ့ဟာတွေကလေဦးဇင်းတို့အခုလက်ရှိသိသွားပြီစီတော့တတ်မသွားဘူးလေ။ငငယ်ကသင်ခဲ့တဲ့စာလုံးပေါ့။နေရတဲ့ထားတဲ့စာတွေကကုတိဥစ္စာတွေမပြောက်တော့ဘာဖြစ်လဲစာပို့ဖတ်တတ်နိုင်တယ်စာပို့ပြောနိုင်တယ်လေတကယ်လို့သာပြောက်တော့ခဲ့မယ်ဆိုရင်တွားပြီပေါ့နောက်ဆုံးရှင်မြတ်အနိစ္စမမြဲဘူးဆိုတဲ့စကားမှားတာပေါ့လို့ပြောမှာတတိယရှိတယ်ဒါပေမဲ့မမြဲဘူးပါထားတာတတိထားဘယ်တော့ပဲစာတတ်တယ်ပြောပြောတတိမထားနဲ့ဖတ်ကြည့်တော့ကိုယ်ကထွက်လာမှာပေါ့တတိကတော့နံတရားကြီးဟုတ်တယ်မလားစိတ်တဲ့နံပဲစစ်စစ်လက်နံပဲလေအဲ့ဒီနံတရားကို how to use ပဲဘယ်လိုသုံးပြုလဲဒါလေးကိုသိကြရင်အဆင်ပြေသွားတာပါပဲเนาะအဲ့ကြောင့်ကျွန်တော်ကစာနဲ့ပတ်သက်ပြီးသိစေချင်တာယူကြဒါပါပဲဒီဘဝမှာသာကံကောင်းကောင်းမှဆိုတဲ့ပြောသူများနေတာပြသူများနေတာမကြားခြင်းမှာဆုံးတွေ့ခြင်းမှာဆုံးကြားရတွေ့နေရတာဟောသိပြီးတဲ့နောက်မှာပေါ့เนาะစကူရင်လို့မရတာအမလေးနောက်ပွားကြံဒီတဲ့ကိုကောင်းမလို့စကူရင်လို့မရတာကိုအောင်အောင်ကြပြီးပြန်တက်လာတဲ့ခါမှာဘာမှမရှိတော့ဘူးဆိုရင်ဘယ်လိုလုပ်မလဲဗျာအဲဒါမျိုးကောင်းတဲ့မှာဒီလေးတော့ပါသွားဖို့လိုအပ်တယ်တော့ဥစ္စာလိုရည်ရွယ်ချက်ပေါ့နော်အဲကြောင့်တကားတွေလည်းကိုလိုများဖြစ်ချင်မလားမသိဆိုတဲ့ရည်ရွယ်ချက်နဲ့သိကြသိနေတာဒီဘဝမှာကြောက်တော့ဘီးပေါ့ဒါကပြစမ်းရှိအမေနောင်နောင်ဘဝတွေမှာပေါ့နော်ပြောသူပေါ့သူမရှိပြီမဲ့မမအောင်ဒီတက်ကိုဒိုရာကိုပဲသူများမှားတာကိုသိရမယ်ကိုမှားမှောင်လေကိုသိရမယ်လေဒါဆိုမပေါ့တော့ဘူးပေါ့နော်အဲကြောင့်သစ္စာမသိမဖြစ်ပြီကိုသိရမှာဒါဆိုအခုဘောဇင်9ပါးဘောဇင်9ပါးရှိတယ်ဘောဇင်9ပါးရခြင်းရင်ဘောဇင်တို့ရခိုင်းရတယ်ဘောဇင်ကသတိသင်္ခါရဓမ္မနာဝိစရတ္ထဝိရိယပိဋိပတ်တိဘောဇင်ကသတ္တပရိသမရူပကဘောဇင်ကတတ္တိတ္တပတ္တိနာရရပြီရှင်မြန်မြန်လိုက်တာအောင်မဟုတ်ဘူးဒါဘောဇင်တို့ရုပ်ပြတာမှာမဟုတ်တာအဲ့ဒါလေးကိုချက်တာဟုတ်ပြီနော်ဘောဇင်တို့မှာပါတယ်ဘောဇင်ကသတိသင်္ခါတော့ဓမ္မနာဝိစရတ္ထဝိရိယပိဋိပတ္တိဘောဇင်ကသာတထပရိသမာဓုပက္ခဘောဇင်ကခဏပါဟုတ်ပြီနော်တတိတို့ကသုံးတာတန်ဘောဇင်ဆိုသုံးတာတော်တော်လေးထိကြတယ်ပြောအောင်ပါပေါ့နော်စကလုံးသုံးတာတတိတိတံမဟုတ်ဘူးတန်ဘောဇင်တစ္ဆာလေးပါးကိုတိကြောင်းတတိဟုတ်ပြီနော်တတိတန်ဘောဇင်မလေးဗန်အိုးအိုးအိုးဘယ်ကြည့်တာတော့မ
မာဟိယံမှာတတိယဘောဇင်သစ္စာလေးပါတိတောင်တတိသာမန်တတိမဟုတ်ဘူးလမ်းသွားတဲ့ခါမှာတတိထားတာရှိတယ်ဒါသစ္စာလေးပါတိတောင်မဟုတ်ဘူးခလုံးမတိုက်ကြောင်းစကားပြောတဲ့ခါမှာတတိထားတာရှိတယ်ဒါသစ္စာလေးပါတိတောင်မဟုတ်ဘူးစကားမမှားကြောင်းတတိကတနည်းနဲ့တနည်းမတူဘူးဒါမဲ့ဘောဆင်ခုနှစ်ပါးမှာပါတဲ့တတိကတော့သာမန်တတိနဲ့မတူဘူး။ဒါကြောင့်သံဘောဆင်ဟုတ်ပြီနော်။သစ္စာတိကိုတခြားပြောမဟုတ်ဘူးသူက။ဥစ္စာမှာတတိရှိတယ်။စံဝဲပြေတဲ့အခါမှာတတိဓာမိပြေတယ်။မှားမှာဆိုလို့သူ့မစံဝဲကြမှာဆိုတော့အဲ့တော့ယူတဲ့တတိပေါ့နော်။အခုတတိသံဘောဆင်သစ္စာ၄ပါးတိကျဖြစ်တဲ့အမှန်ရမှုတတိ။ဒါနဲ့တတိကဒီတတိကလေသစ္စာတိဘုတ်တွေအာရုံစိုက်တဲ့ခံမှာလုံးဝတစ်ချက်လုံးများလို့လုံးဝဝိဇာနဲ့ခန္ဓာကတ်လို့မရအောင်ထည့်ရအောင်နော်ဒီတော့ပဲဒီတက်မပေါ်ဘူးရပြီပြီးတော့နံပါတ်2ဓမ္မဝိဇ္ဇာသဘောစဉ်အတူဟောပဲရမှာပေါ့နော်ဓမ္မဝိဇ္ဇာဓမ္မဝိဇ္ဇာသဘောစဉ်ဓမ္မဝိဇ္ဇာဆိုတခြားပြောပညာပြောတာပါပဲနော်မရှိသေးတဲ့နေနဲ့ဒါဓမ္မဝိဇ္ဇာသဘောစဉ်ကပညာပဲ။ဘုံငါးပါးမှာပါတာလဲပညာပဲ။အင်္ဂါငါးပါးမှာပါတာလဲပညာပဲ။မဲခင်ရှစ်ပါးမှာပါတာလဲပညာပဲ။ဟုတ်ပြီနော်။အဲ့ဒီပညာတွေဟာသစ္စာတရားဖြစ်သွားရင်ဓမ္မဝိဇ္ဇာသံဘောစဉ်လို့ပြောတော့လိုက်။ဟုတ်ပြီနော်။ပြီးတော့နံပါတ်3ဝိရိယသံဘောစဉ်ဘုရားဝိရိယပဲသမာဝိရိယမဟုတ်ဘူးသစ္စာ၄ပါးတိကြောင်အထုတ်မှုဝိရိယသူလည်းဝိရိယနဲ့မျိုးဝိရိယဘာမှပါပြီလေသမပရမပါတာပေါ့ဝိရိယကဘူမပါတာပေါ့အိမ်တွင်မှာပါတာပေါ့ပြီးရင်မက္ကိမပါအောင်မှာပြီးတော့ဒီပီတီသံဘောစဉ်အာတူတူဆက်ဆက်ပြန်နော်ပီတီသံဘောစဉ်တဲ့စေတိတ်ကတော့ပီတီစေတိတ်ပဲတူတူဆက်ဆက်နော်ဒါလေးတူကမှတ်တွေ့ရတယ်ခြေနဲ့နှိမ့်သိမ့်မှုတော်တော်များများဟာဘယ်တဲ့သွားလဲဆိုရင်တဏှာဘက်ကိုကူးသွားတာဒါပေမဲ့သံဘောစဉ်မှာရှိနေတဲ့ပီတိကြတော့တဏှာဘက်မကူဘူးဗျာတဏှာကင်းဖို့ဒါကြောင့်မို့တဏှာကင်းတော့မဲဆိုတာကိုပြီးတဲ့ခါမှလည်းပြုံးနေတာပြုံးချိန်နဲ့နေတာပြုံးဥပမာဆိုပါစို့ဖရာလောက်ပဲဆိုဥပမာပြရမှာပေါ့နော်ပေးစရာတော့သူများရှာနေတော့ဘူးဗျာဖရာပြေဆုံးဆုံးတာကိုဖရာကသစ္ဆုံလာဆန်း14ရေပေါ့နော်သစ္ဆုံလာဆန်း14ရေမှာညာအိယာစောစောဝင်လိုက်တယ်ညာအိယာစောစောဝင်တဲ့အခါမှာအိမက်မက်တာအိမက်ကသွေးလေ66လို့လဲမက်တာပါတယ်ပြီးတော့ရှစ်ဖြစ်မဲ့အရာနဲ့ပတ်သက်ပြီးပုံပါနမိတ်ခေါ်တာပေါ့နော်ရှစ်ဖြစ်မဲ့အရာနဲ့ပတ်သက်ပြီးသိဖို့တွေ့အကြောင်းရှင်းလည်းပဲမက်တာပါတယ်တခါကြရင်မက်တွေမြမာတွေပြီးတော့တကိုးရှိတဲ့သရေတွေတဆီတွေကနေတော့သိစေခြင်းတို့အိမ်မက်ပြင်လည်းပဲအိမ်မက်မက်တတ်ပါတယ်အိမ်မက်မက်ခြင်းအကြောင်းပေါ့နော်များသွားပြီးတော့သွေးလီ66လို့မက်တာကများတယ်အခုဖျားလောင်အိမ်မက်မက်တယ်သူကတော့ပုပ္ပနမိတ်ခေါ်မှာပေါ့နော်သူကဘယ်လိုမက်လဲဆိုတော့မစင်ဒွင်းထဲမှာကျင်ကြီးတွင်းပေါ်ဗျာတပြင်းလုံးမစင်ဘူးတပြင်းလုံးကျင်ကြီးအဲ့ဒီတည်းမှာလမ်းလျှောက်နေပြီလေတဲ့လုံးဝခြေတော့မပေဘူးတဲ့တကယ်ဆိုပေးရမှာပေါ့လုံးဝမပေဘူးတဲ့ဟာဒီအမေကထူဆန်းတာပေါ့နော်ပြီးတော့အရင်လေးမျက်နှာကလာတဲ့ညက်ပေါင်းစွာဖျားစီရောက်နေသူစီရောက်မှာပေါ့နော်အဲ့ရှင်ပြမဖြစ်သေးဘူးသူစီရောက်ရင်အကုန်အဖြူတိတန့်ဖြစ်သွားတာလေပြီးတော့လောက်ကောင်လေးတက်လာတာ
ကိုယ်ကနေဖွေးတဲ့တက်လာပျောက်သွားပျောက်သွားတာမျိုးပြီးတော့လေချက်ကနေပြီးတော့အပင်ပင်ပေါက်တာဒီမှာပြည်ကြီးဖုတ်တက်သွားတယ်ဆိုတာမျိုးဘာလဲခုစကားရှိရမလား mean so ဆိုတာအာကြာတိတိတက်သွားလက်ပြည်တက်သွားလေနည်းနည်းဘူးအဲ့ကလေးနဲ့ကွာချစ်မှုတယ်ပေါ့နော်ရှင်ကနိစ္စကိတ္တရဲ့ဟုတ်တယ်ညင်ပါဘူးဟုတ်တယ်ညင်ဘူးဘာလို့ညင်ပါအဲ့ရကြည့်ပြောအာသူတို့ကဒီယူဆရှိတာဟောစီရကိုမရှိတဲ့သရဝါတွေအတတန်ရှင်ကြီးတွေသူတို့သူရိုက်ထားတာနော်အောင်မှရှိတဲ့လူရဲ့တန်တူတူနေပဲအာအဲ့မှာတွတ်တွေ့ရသေးတယ်ဒီလူတွေတော်တော်တော်ပါပဲနော်စတူမာရင်းနဲ့လူပြည်ကိုပေါင်းရိုက်တက်သွားတာဓမ္မရဲ့ခုဒီမြဲတက်ဖို့ကိုလည်းဒရိုက်တာမဟုတ်ဘူးလေဒရိုက်တာလည်းကိုလူတွေပြီးရောတယောက်ပေါင်းဘာမှလုပ်လို့မရဟုတ်ပြီနော်ထောက်ပါမှာဆိုအဲ့ဒါနဲ့မနဲ့စိုးစိုးကြီးလိုးလာရနိုးလာတဲ့ကောင်ကသူ့ကိုယ်သူပြန်သုံးတက်တာပေါ့နော်သူ့ကဘေးတင်တက်တာပဲသူစရာအလုံးပုံသားတွေတရားလောင်းမှာဆရာရှိတယ်နော်လောကီဆရာတွေရှိတယ်တိစ္ဆာတိဘုဒ္ဓဆရာမလို့တာဇန်တရားတွေအာလနာဘုရက်ကဆရာလောကီပညာတတ်ဖို့တွေပုံသားရှိအောင်ကဆရာအဓိကသင်ပေးတာပေါ့ပုံသားရဲ့အဓိကပညာကဝေဒဟောတယ်မေတ္တူဗျာအဲ့ဆိုနမိတ်တွေဖတ်တတ်တာပေါ့အဲ့တော့လေသူတိတ်ပြောတယ်တိတ်ခင်တတ်တာဟာအဲ့ဒီနေ့တော့ဆရာဖြစ်တော့မှာဆရာဖြစ်တော့တရားမို့သေစာသိပြီးတော့ငါလူချင်းတဲ့တရားငါသိပြီးတော့လွတ်တော့မှာလို့သိနေတာတချို့ရှိတယ်လေငါအောင်မြင်တော့မယ်လို့သိနေတာဆိုတာမျိုး I knew it ဆိုတာမျိုးပေါ့နော်အဲ့လိုမျိုးတမလို့အသိဘူးအဲ့ဒါနဲ့စိတ်ထဲမှာလေပီတိဖြစ်နေတာလိုက်ကနေလိုက်ကနေပဲအဲ့ဒါနဲ့လဲဆိုဆုံးခံထွက်ရတာဟိုဗျာလဲဆိုဆုံးခံထွက်တဲ့ဆုံးနဲ့လူချင်းတဲ့ချိန်ဟိုဗျာဒါကြောင့်မို့အပင်ရင်းမှာထိုင်ပြီးတော့နေထွက်တာကိုစောင့်ကြည့်တာအဲ့ဒါသူစာတန်နဲ့တော့ပြတာအဲ့ဒါပေါ့အဲ့ဒီနေမှာပဲဒါရက်ကျော်သွားပြီနော်ဆလီရဲ့ညာအိတ်တော့ဆန်ငါရဲ့မတဲ့မှာဟိုတာကိုပစ္စာတိတာဆန်ငါရဲ့ညာရဲ့ပြီးတော့တည့်နေ့အနေရဲ့သူကဦးဒီအာဂျန်သုံးရံဟိုဗျာဟိုကနေမထွက်ခင်ဆိုတော့ဗုဒ္ဓရဲ့အယူဆဗုဒ္ဓရဲ့တောက်တနာအာကြတော့လေနေ့တနေ့ကိုနိုင်နဲ့မတက်မှတ်ပါဘူးအယုံနဲ့တက်မှတ်တာအဲဆိုတော့အယုံမတက်ခင်ဆိုတော့ဘယ်ထဲမှာပဲရှိတာလဲဆိုရင်ကဆုံလာပြည့်နေထဲမှာပဲရှိသေးတာအယုံတက်သွားမှကဆုံလာပြည့်ရောပြန်လေရောက်တာဟိုအဲ့ဒါကြောင့်ရံသုံးရံဆိုတော့ကိုရီမာရံမေစီမာရံပစ္စည်းမာရံပေါ့နော်ညာညာဆိုဆိုပေါ့လေပြီးတော့ညာလဲပြီးတော့ညင်းနဲ့အယုံမတက်ခင်မှာသူဘုရားဖြစ်သွားတာဘုရားမဖြစ်ခင်ကဘာဖြစ်နေလဲပီတိဖြစ်နေတာအဲ့ဒီပီတိတွေကသစ္စာတည်ကြောင်ဖြစ်နေတာမျိုးအောစရာနော်အဲ့ဒါနှစ်သက်ဖို့မဟုတ်ဘူးဖြစ်တော့မယ်ဆိုတာကိုကြိုတင်ပြီးပြီးတော့ဒီနဲ့နေတာဒိုင်းပေါ်တာကိုကြည့်ပြီးတော့ပီတိဖြစ်ပြီးတော့တဏှာဖြစ်နေတာပြောတာမဟုတ်ဘူးเนาะဒါပီတိတန်ဖို့စေပြီးတော့နံပါတ်5အတ္တတိအတ္တတိတန်ဖို့စေပတ္တတိဆိုတာစိတ္တလေးတည်းမျိုးပါเนาะကာယပတ္တိစေတပတ္တိကာယလောတာစေတလောတာဆိုတာချက်ချက်ကိုရင်သိတာပေါ့နော်ငြိမ်းချမ်းတာမဟုတ်ဘူး။ဒါပေမဲ့ဒီငြိမ်းချမ်းတာသည်သစ္စာသိဖို့တည်းသစ္စာရဖို့တည်း။ဒါဖြစ်လဲငြိမ်းချမ်းတဲ့နေရာလို့တဲ့။ပြီးတော့နံပါတ်6သမာဓိတဲ့သမာဓိတည်နေတာပေါ့နော်သစ္စာတိဖို့တည်ငြိမ်တာသစ္စာတိကြောင့်တည်ငြိမ်တည်ငြိမ်တာပတ္တိစီတဲ့ဒါကဧကကဏ္ဍသစ္စာတိနော်ဧကကဏ္ဍဆိုတာကယူယူတာမန်စေတဲ့တခုသ
ောင်းတာပြည့်ဆိုတာပြည့် तू आ တပ်ပါစိတာတရဏဆိုသိဖို့ဒါပေမဲ့ तू မှာရှိတဲ့ဧကရတ္တသမာဓိရသစ္စာပြုဖို့အကြောင်းချင်းနေလို့ဖုံးဆိုတဲ့ပုဂ္ဂိုလ်ဖုံးပေါ်တဲ့ပုဂ္ဂိုလ်ရဲ့သမာဓိရှိတယ်ဒါမဲ့အဲ့ဒါကြောင့်မိစ္ဆာသမာဓိလို့သူကသုံးတာဟုတ်တလွဲအကုသို့ဖြစ်တဲ့နေရာမှာအောင်ဆိုင်ပါပြီးတော့ဒါနလုပ်တဲ့အခါမှာဒါနကိုအောင်ဆက်နေတဲ့သမာဓိပါပဲဒါမဲ့အဲ့ဒါဒီသစ္စာပြုကြောင်းမဟုတ်ဘူးသန္တရာလည်းကြောင်းဖြစ်နေတာဒီရက်မဲ့ဒီလာယူတဲ့အခါမှာဩဃာသာဩဃာသာကအောင်ဆက်ပြီးဆိုတဲ့ပါဠိပါဒဝိရမေသိကောင်းတဲ့သမာဓိရမြတ်ရှိတယ်ပေါ့နော်ပြီးတော့တိလမကျွအောင်သူပြုဆိုင်တယ်ပြုဆိုင်တယ်ဆိုတာသမာဓိရှိအောင်ကြိုးစားတာပေါ့နော်အဲ့ဒါအာလုံးဒီလည်းပဲသစ္စာပြီးကြောင်းပြီးတော့ဇန်ညအထုတ်တယ်ယူရဏတရား၅ပါးပဲတဲ့ကမှာသမာဓိပါဒါကိုသမာဓိကမေသန္တကမေသန္တယူရဏပဲတာသမာဓိအဲ့ဒီသမာဓိဟာလည်းပဲသစ္စာပြီးကြောင်းမဟုတ်ဘူးအဲ့ကြောင့်ကျန်တဲ့သမာဓိအာလုံးကသံသရာလည်းကြောင်းပြီအခုဘောစင်မှာပါတဲ့သမာဓိဟာမှာသစ္စာပြီးကြောင်းဟာနည်းနည်းတော့မျက်နှာလိုက်ပြီးနေတူတယ်မဟုတ်သေးဘူးသမာဓိချင်းတူနေတာပဲ။ဘာဖြစ်လို့ဘောဈေးမှာပါတဲ့သမာဓိကသစ္စာတရားဖြစ်ရတာတော့ဒီရုပ်ကိုကြည့်လေပฏิပ္ပဏနဲ့လာခဲ့တာ။သမပ္ပဏနဲ့ထိန်းတာ။အခုတို့ဒီကြောင့်မှမဟုတ်ပဲနဲ့အခုတို့ကုန်ကောင်းနေဗျာ။ No ဒါလေးတော့မြင်ဖို့လိုအပ်ပါလေ။ဒါမှ body ပဲဖြစ်မှာကိုဗျာ။ရှင်မတို့ body ပဲဖြစ်မှာကို body ပဲမဖြစ်အောင်ရှင်မမဖြစ်ဖြစ်အောင်ရှင်မဆွဲပြောနေတာဟုတ်ကို။ပရမဂုစားခဲ့တာကိုကြည့်လိုက်။ပฏิပ္ပဏစားခဲ့တာ။တတိပဋ္ဌာန်တတိမြင်အောင်ကြိုးစားခြင်းသည်အာဟုတုပြန်လုပ်ခြင်းတစ်ခုပါ။ဟုတ်ပြီနော်။အာဟုတုပြန်လုပ်ခြင်းတစ်ခုဆိုတာဘာနဲ့သက်သေပြန်လို့။သမပ္ပဏနဲ့သက်သေပြန်လို့ရတာပေါ့။ဖြစ်ပြီးသားကိုယ်တို့လည်းမပေါ်စေရဘူး။အဖြစ်တည်တဲ့အာဟုတုလည်းမဖြစ်စေရဘူး။အဖြစ်တည်တဲ့ကုသိုလ်တွေဖြစ်နေစေရမယ်။ဖြစ်ပြီးသားကိုယ်တို့တိုးနေစေရမယ်။အဲ့မှာဘုမအာဟုတုရှိလို့။မရှိဘူးလေ။အဲ့ဒါကိုသူကဘာတော့နေတာ။အေဒီဘက်ဒါရတကိုးပြီ။တဲ့ပြောစဒါရမဲ့ဖို့လေအဲ့လိုမဲ့ဖို့ရဖို့ကဘာလို့တော့ဆိုရင်ဘိုးလို့တဲ့လေအဒီပတီဟောအင်တွေလို့တဲ့လေအဲ့ဒါအားလုံးဒီဘော့စင်တစ္ဆာတိကြောင်ကြည့်လိုက်ခက်ကြည့်လိုက်ကုန်တော့ဟုတ်ပြီနော်ပြီးတော့နံပါတ်9ဥပက္ခာဘက်ကတန်ဘောစင်တဲ့စရိယတတရမေဇတတာဆိုလို့သိနော်ဟုတ်ဒီရတယ်တတရမေဇတတာယူပါတတရမေဇတတာဆိုလို့သိသူကတာမန်ကုသိုလ်ဆိုလို့သိနော်သောဗနာသာရဏစေတစကုမှသူပါတယ်အစင်မြင်တဲ့ကုသိုလ်စေတတော်မဟုတ်ဘူးသာမန်စေတိတ်ပဲဒါပေမဲ့ဗျာလောက်ခဲ့တဲ့အလုပ်ပြီးတော့မှန်ကန်တဲ့ရည်ရွယ်ချက်ပြီးတော့ကောင်းမွန်တဲ့ကြိုးစားမှုတွေကသူ့ကိုပါဖြစ်သွားမြင့်တက်သွားစေတာတတရမေဇတတဆိုတာမှန်မှရှိသေးတယ်စကုကရွတ်ကြည့်လိုက်ပေါ့တရားဝင်တတာနဲ့စာရွက်ကြည့်တတရမေဇတတပါကုသိုလ်လုပ်တဲ့အခါမှာဘေးကဘသူတွေကိုယ်ကိုပြောပြောအဲ့ဒီပြောသူရဲ့စကားနာကိုမလိုက်ပဲနဲ့ကုသိုလ်ပြအောင်ကြိုးစားတာကိုတတမေဇတတတာကိုခေါ်တယ်။အဲ့ဒါကသန္တရာတော့ကြောင့်မဟုတ်ဘူး။အာဟုသူမဖြစ်ရောမယ်တော့ပါမထွက်ရောမယ်။ဒါကြောင့်မို့ကုသိုလ်လုပ်တဲ့ပုဂ္ဂိုလ်သတိထားပြီးပေါ့နော်။ဥစ္စာတော့ဒါစစ်တပန်ပြန်တင်တာတော့မဟုတ်ဘူး။ remind ပြန်လုပ်တာ။ကုသိုလ်တကူဖြစ်ဖို့ဆိုရင်ဘေးအာယုံစိုက်နေလို့မရဘူးဘေးအာယုံကိုဥပက္ခာပြုထားတယ်ဘေးကလူတွေကချီချွတ်နေချီချွတ်မှာပေါ့ကဲ့ရဲ့လည်းကဲ့ရဲ့မှာပေါ့ရှင်ပြရင်ကဲ့တာအကုသိုလ်လေချီချွတ်ကြကြကုသိုလ်ချီချွတ်တဲ့ပုဂ္ဂိုလ်ရဲ့စန္ဒကကုသိုလ်ဖြစ်တာမှန်တယ်တော့မုဒိတာကိုကြားသူရဲ့နားမှာတဏှာဖြစ်တတ်တယ်ဩမနာလာပြီတဏှာလာပြီတူဘူးဒါကြောင့်ပြောသူပေးသူကအကောင်းဒါပေမဲ့ယူသူကမကောင်းဖြစ်တတ်တယ်ဒါကြောင့်ဘာလို့လဲတတမေဇတတချီချူလဲဘောမတာမှုစေနဲ့ဘာဖြစ်လို့တဏှာဖြစ်မှာဆိုလို့ကဲရလဲပဲမတင်မနဲ့မဖြစ်နဲ့ဘာဖြစ်လို့ရောပါဖြစ်မှာဆိုလို့အဲ့ဒါပါလေတတမေဇတတပဲဒါကြောင့်ကိုကကောင်းတာလုံတော့မယ်လုံပြီးပြီဆိုရင်ဒုံခေရဆိုတဲ့စကားလုံးတော့ပါလေဒ
ဒါပေမဲ့တညို့တို့ဒီမဆိုင်အဲ့လိုတော့မဟုတ်ဘူးနော်ဒါအစောပါတယ်ပေါ်တယ်လို့ဆိုတာပြောတတ်ပါတယ်ကိုလိုချင်တာမလုပ်ရဘူးဆိုလည်းပြောတတ်ပါတယ်နော်အဲ့ဒါအားလုံးဒီတိစ္ဆာပြကြောင်းတော့မဟုတ်ဘူး lose right မဖြစ်ကြောင်းတွေ့ရရှိတာသို့မဟုတ်ခုတို့ငြင်းနေကြောင်းတွေ့ပေါ်နော်ဒါပေမဲ့ဘောဆင်ခုနှစ်ပတ်မှာပါတယ်သူကမစ္စတာတပ်တာကြတော့ဒီတိစ္ဆာပြကြောင်းအခုတို့မဖြစ်တော့သူထိနေတာအဝိဇ္ဇာလည်းမဖြစ်ဘူးတဲ့တဏှာလည်းမဖြစ်ဘူးတဲ့အဝိဇ္ဇာမဖြစ်တဏှာမဖြစ်မှာတော့ဗျာဘာဖြစ်မှာတော့မဖြစ်မှာပေါ့ဟိုးဖြစ်မှာပေါ့အဲ့ဒါဒီလိုဘက်ကပြနိုင်တာမလွယ်ပါဘူးဥစ္စာမလွယ်ဘူးဆိုတော့ကိုယ်ကိုယ်တိုင်းမတွေ့တာမဟုတ်ပါဘူးဉာဏ်စဉ်ဆယ်ပါးကိုကြွားတဲ့အခါမှာပေါ့ပေါ့တွေ့ရအာတော်တော်မလွယ်ဘူးပဲသူရဲ့ဖွင့်ဆိုချက်ပေါ့နော် explain လုပ်တဲ့အခါမှာဆိုတော့တွေ့ရတယ်ဥရိယဘေယဉာဏ်စာပြီးသိလက်ကြမယ်မှာကြုံတွေ့တဲ့အတွေ့အကြုံကလေခါသီးတဲ့အတွေ့အကြုံမဟုတ်ဘူးချုံရတာအားကြီးပဲမြင့်ပြာသိခက်တယ်ဘာဖြစ်ဆိုတော့အပြင်မှာကာမအာရုံနဲ့တွေ့တာမဟုတ်ဘူးအတွင်းမှာဓမ္မအာရုံနဲ့တွေ့ရတယ်အဲ့ဒါယူဆိုတော့မြင့်ပြာကမလွယ်ဘူးဗျအဲ့လိုမြင့်ပြာမှုမပြုတ်နိုင်တာဟောပါတယ်နိကန်တီတဲ့တဏှာဖြစ်တာဘာဖြစ်လို့တဏှာဖြစ်တာတော့ဥပက္ခမပြုတ်နိုင်လို့ပေါ့နော်ဒီဘောပေါက်မှာပါဒီလိုဆိုဒီတဲ့ကိုပြောတာမရှိတော့ဘူးလေဒါဆိုရင်ဦးစင်တို့ဘောစင်တို့ပြောတဲ့အခါမှာသစ္စာတရားဘာမှမဆန်ဘူးသူမှပေါ်နေတဲ့တရားကိုကြည်လိုက်သူမှပေါ်တဲ့ပညာနဲ့ပဲဓမ္မဝိစရာသတိနဲ့ပဲသတိတန်ဘောစင်အဲ့ဒီပေါ်တဲ့စေတသိက်အာလုဒါစေတသိက်စိတ်မဟုတ်ဘူးသတိရဲ့ပညာရဲ့ဝိရရဲ့ပီတိရဲ့ပတ္တိရဲ့ဧကရထမိဇ္ဇတာဒါရအလုံးဟာသစ္စာတိဘောပဲဖြစ်နေတာဦးစင်တို့ကပေါ်တာအဲ့လိုမဟုတ်ဘူးတတိပေါ်တဲ့အာကုသို့ဖြစ်အောင်ကုသို့ရဲ့အောင်ပညာပေါ်တဲ့အမှမလုံအောင်မှန်တာလုံအောင်ပြီးတော့ဝိရိယပေါ်တဲ့ဒုစရိုက်မလုံအောင်ဒုစရိုက်လုံအောင်ပြီးတော့ပီတိပေါ်တဲ့မကျေနပ်တယ်ပယ်ပြီးတော့ကျေနပ်အောင်အကုန်လုံးတလွဲသည်ဒီပဲကိုယ်မှကြတော့လေအဲဘောစင်မှကြတော့အဲ့လိုမဟုတ်ဘူးနော်ဘယ်မှာသတိတောင်ရှိတယ်လက်ခံလို့ဆိုတော့ဘုဘောဒီဘက်ကတင်တာပြီးတော့ပြီးတော့မပြောင်းလို့ရမှာပေါ့နော်မကြတော့ဘူးတမစပန်ပြီးတော့ဒါတပတ်တင်ကကြံတယ်ခန္ဓာအာရဏတ္တသစ္စာအဲပြီးဖို့လိုလားဆိုလိုတယ်လိုတယ်တရားကျင့်မယ်ဆိုရင်ပြီးဖို့လိုတယ်မတရားမလုပ်ဘူးဆိုရင်ပြီးဖို့လိုတယ်တရားကျင့်မှာမဟုတ်ဘူးမတရားမလုပ်ဆိုရင်ပြီးဖို့လိုတယ်ဒီနေ့မှမှဥစဉ်ခါထပ်ပြီးတော့ဘောစင်ကိုပြန်ဖြစ်ပြရပေါ့နော်ဒီလိုပဲနှစ်နှစ်လောက်တော့အခုစင်ပြတာပေါ့ဗျာနော်ဒီရတော့ဒီကိုတော့ကိုတွေးကိုလိုပဲတွေးတာပေါ့နော်ငါလေးလို့စတဲ့ခုကိုသင်ယူတဲ့အခါမှာတခါလေပြောတာနဲ့ချင်းနဲ့လင်းကနဲ့ဖြစ်ခဲ့ဘူးအထက်ထက်ရှင်းမှာငါနားလေတာလို့အဲဆိုတော့ဒါပဲပြောရပေါ့နော်ငါလိုပဲနားလေတဲ့ပုံကိုရှိမဲ့ဆိုရင်အစင်ပြေတော့ဘူးအဲထက်ထက်ပြောမှာဖြစ်မှာဆိုပြီးတော့ထက်ထက်ပြောတာဦးဇင်းတို့မတော်ဘူးညံ့တယ်ပြောမှာပေါ့နော်စာဆိုလဲညံ့တယ်တော်တော်အောင်ဆိုင်ရတာပေါ့ပြောတာနဲ့တန်းတက်လိုက်တော့ကိုကမပါဘူးခြေထားနဲ့တန်းရတာကိုမပါဘူးအကြပေါင်းများစွာကိုကြောပြီးမှအောင်ဆိုတာရတဲ့ပုံပုံပြောအဲဆိုတော့ဩသတ္တမိုက်ဒီလိုပဲဒုက္ခများစွာကိုရှင်းပြီးမှသူခရရမဲ့ပုံပုံမျိုးကိုဗျအေးပေါ်လေးတန်တာပညာလို့ဆိုကြပါစို့ညံမကောင်းတာပေါ့နော်အဲဒုက္ခပိပဒလားဒုက္ခပိပဒလားဆိုတော့ကိုလည်းမသိဘူးချင်မှမချင်သေးဘူးသိရတော့တန်တာပညာညံတော့မတုံးမအားရပေါ့နော်ဒါပေမဲ့အခုသင်္နတ်တက်တဲ့လူပြောတာမဟုတ်တော့ကိုကိုပြောတာနော်ခင်ဗျာသူသင်္နတ်လေးတစ်ခါမိတက်ပြီကငါတို့မတုံးမအားပြောပြောစရာမလိုပါဘူးသိဖို့တော့ချက်ပြီးပြောစရာမလိုဘူးနဲ့အိုးကိုကိုသိဖို့ရည်ကြည်တာအဲကြောင့်ဆိုတော့စာတင်တဲ့အခါမှာပေါ့နော်တတ်နိုင်သလားအခုတော့မဖြစ်အောင်ရေပြီးတော့တတ်နိုင်သလားနားလဲအောင်ရေကြိုးစားပြီးပြောကြည့်တာပေါ့အရင်ကနေစတော့တော်တော်နှေးသွားပါတယ်လူဦးရာလာပါပေါ့နော်စင်ကုန်တင်တော့တိတ်မြန်လာနည်းနည်းနားထောင်ကြည့်အရင်ကတင်ထားတဲ့သင်ခန်းစာနဲ့အခုတင်နေတဲ့သင်ခန်းစာလုံးဝမတူဘူးဒါပေမဲ့သင်ခန်းစာတော့တူတယ်မြန်တာလေအရင်ကဆိုရင်ဇောကတ်နေတဲ့မှာပေါ့နော်အခုဆိုကတ်တော့နေတော့နေတော့ ਨੇ တကယ်တရားကရှောက်ဖူးတယ်အရင်က5
finally ကိုနားထောင်ကြည့်တော့ရှင်ကသိဉာဏ်လာပြီတဲ့အခုသင်တာကြောင့်နှိမ့်တော့တဲ့အဲ့ဒါရှင်ပြတစ်ပါးတည်းမှာဟောရလာတဲ့ဟုတ်တယ်အဲ့ဒါအရင်ကငယ်သေးတာကိုအခုသင်တာပိုနေပြီလေလို့ဟုတ်တယ်လေပိုတော့နေသွားတာပေါ့နော်ဟုတ်တယ်ဘုရားတော့ဉာဏ်ကပိုလာတဲ့အခါမှာမြင်မြန်မှမှတ်နိုင်အဲ့ဒါနှိမ့်နှိမ့်ပြောရတယ်ဉာဏ်လည်းပိုတယ်ဗျဘာကြောင့်ဥရောဆိုတခြားကြောင့်မဟုတ်ဘူးဥစ္စာမှတ်စရာများလာတဲ့ခါမှာလေအာယုံကလေဖြက်ခနဲ့ဖြက်နဲ့ဘေးကိုပြပြသွားတတ်တယ်အဲ့ဆိုစိတ်ဝင်စားအောင်မနေပြောရတာပြီးတော့ဟို online ကပြောတော့ post ဆိုတာပေါ့အနားမှာရှိတာမဟုတ်ဘူးလေအနားမှာရှိတော့မေးနေရင်ဘေးလိုပေါ်လို့ရတာလေအခုက TV ပိတ်တာဟာဘလို့တော့အော်ပါတာဟာကလည်းလည်းမသိအခါကျအော်ငါလေးငါလေးတော့ငါပေါ့နော်ဟုတ်ပြီအဲ့မနေ့ကညတစ်ခါထက်ဆက်တာပေါ့နော်ပြောဘောဇင်းရဲ့စွမ်းကဘလဘီစွမ်းလဲဆိုတာမျိုးကိုသိချဖို့ပေါ့နော်အဲဒါလေးကိုမြေနဲ့ပွားများနေတဲ့ပုဂ္ဂိုလ်တယောက်ဆိုရင်လောကုတ္တရာဖြစ်တဲ့သစ္စာမဲ့ဖို့မသိသေးဘူးဆိုတာကမှလောကီဖြစ်တဲ့တောင်းတဲ့ကျိုးတွေရနိုင်တယ်ဆိုတာလေးကိုဆုံးမလို့ခဏခဏပြောပြတာပေါ့နော်ဒါကြောင့်မတရားချင်းကဘောဇင်းများနေနေမိမိတို့ကရှင်သန်စဉ်ကာလမှာမိမိတို့ရဲ့ခန္ဓာကိုယ်ကိုအသုံးချပြီးတော့တတိမြအောင်ကြိုးစားပါဝိရိယကံအောင်အားထုတ်ပါတတိမြေဝိရိယကပ်ပြီးတော့ပညာနဲ့သုံးသပ်ဆင်ခြင်ပြီးရှုမှတ်တဲ့ခါမှာခန္ဓာသည်မငြဲတဲ့အနေအဆဆင်းရဲတဲ့ဒုက္ခအစုံရတဲ့အနတ္တသာရှိတဲ့ဆိုတာကိုသိတဲ့ဉာဏ်လေးပေါ်ပြီးတော့သစ္စာလေးပါးမြင်တဲ့အကိုပိုင်းခြားတင်တယ်တိမြင်ကတရားစာရှိတဲ့အရိယသူတော်ကောင်းတွေမြင်မှောက်ပြုရဖြစ်တဲ့နိဗ္ဗာန်ကိုပြင်းမြန်စွာမြင်မှောက်ပြုနိုင်တော့သူတော်ကောင်းများဖြစ်ကြပါစေကောင်းတည်းOda, Da, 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 Da,
Thank you.